ကျေးဇူးတော်ရှင်အေကမဟာပန္နိဒမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော့တွင်၁၉ရက်၃လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဖြစ်ပျက်မြင်အောင်လှုပ်ခြင်းသည်မေဃသစ္စာကျမ်းမာကြီးဥပမာပြတရားတော်မေဃသစ္စာဆိုတဲ့ဓမ္မတို့ခင်ဗျားတို့ဖြစ်ပျက်ကိုဉာဏ်ပွားများနေတဲ့ဉာဏ်ကိုမဂ္ဂသစ္စာလို့ခေါ်သည်ဖြစ်ပျက်ကလေးဉာဏ်လုံးနေတာဘာခေါ်ကြမဂ္ဂသစ္စာဖြစ်ပျက်ကလေးဉာဏ်လုံးနေတာဒကာဓမ္မတို့မဂ္ဂသစ္စာပဲတဲ့ဖြစ်ပျက်ကိုခဏခဏဉာဏ်လုံးနေတာသည်ပွားများနေသောကြောင့်မဂ္ဂသစ္စာဆိုတော့ဘာဝေတ္တဗ္ဗကိစ္စပွားများတဲ့ကိစ္စကြည့်ရမယ်ဆိုတဲ့အတိုင်းဒဂရမတွေကဝိနာလေးပေါ်လာဖြစ်ဖြစ်ရှိလိုက်စိတ်ကလေးပေါ်လာဖြစ်ဖြစ်ရှိလိုက်ဒါဘာဝိသဗ္ဗကိစ္စလုံးနေတာပဲဆိုတာဥက္ကမောင်းမှားရတယ်မှန်ပါပါဘုရားဘာဝိသဗ္ဗကိစ္စဆိုတာဒဂရမတို့ဘာသစ္စာပါလိမ့်မယ်ဘုရားမှန်ပါပါဘုရားဩော်ဒါဖြင့်ဒဂရမတို့ကိုယ်စိတ်ကလေးကိုပြန်ပြီးရှုကြစမ်းပါလို့သတိပေးလိုက်တယ်နော်ကိုယ်စိတ်ကိုရှုပါဆိုတာတင်းနံပါတ်ဖြစ်တဲ့စိတ်ကိုနှစ်နံပါတ်မဂ္ဂသစ္စာနဲ့သာရှိဘူး။တင်းနံပါတ်ဖြစ်တဲ့စိတ်ကိုနှစ်နံပါတ်နဲ့မရှိဘူးလို့သိလို့ရှိရင်မဂ္ဂသစ္စာဖြစ်တာပဲလို့မှတ်ထားပါ။မှန်ပါဗျာ။လောကီမဂ္ဂသစ္စာပေါ့ဗျာ။မှန်ပါဗျာ။ဘယ်နှကြောင့်သူလောကီမဂ္ဂသစ္စာလို့ဆိုရပါလိမ့်မလို့ဆိုတော့ဘဝဖြစ်ဖြစ်ဆိုရင်သူကလည်းသိလိုက်။ဘဝဖြစ်ဖြစ်ဆိုလို့ရှိရင်အာယုံကဖြစ်ဖြစ်ဆိုရင်သူကသိလိုက်။သူကဲ့သို့သိလိုက်သိလိုက်နေတဲ့အဓိပ္ပာယ်တွေကခဏခဏသိနေတဲ့တည်းကပွားနေတာဆိုတာမှတ်လိုက်ပြီရောမှန်ပါဗျာဒါကြောင့်ပွားနေတဲ့ပုဂ္ဂိုလ်ကြတော့ကိုဒဂရမတို့ဖြစ်ပြဆိုပြီးဖြစ်ပြနောက်ကနေပြီးဟောမရှိဘူးဟောမရှိဘူးလို့သိတာဟာပွားနေတာပဲမှန်ပါဗျာမရှိဘူးမရှိဘူးသိတာပါပါလေပွားနေတာပွားနေတာအဲ့ဒီပွားနေရင်မှတ်တမ်းနဲ့ဒဂရမတွေကကနကူရေဖြစ်ပြကိုဝတိလိုက်တာကပွားနေတာဖြစ်ပြကဖြစ်ပြသိနေတာကပွားနေတာလို့ဆိုတော့ဥက္ကမောင်တို့ပတ်တင်တို့ခဏခဏပွားနေလိုက်ပေါ့ဗျာမှန်ပါပါဗျာခဏခဏပွားနေတဲ့အခါကျလို့ရှိရင်ဘာဖြစ်သရုံလို့မေးတဲ့အခါကျတော့ပွားတာကမဂ္ဂသစ္စာသဘောကျမှန်ပါဗျာခဏခဏပွားနေတာမဂ္ဂသစ္စာပါဗျာခန္ဓာခန္ဓာဘွားနေတာဘာပါလိမ့်မဂ္ဂသစ္စာပါဘောတရားဓမ္မတို့ဒါကြောင့်ခင်ဗျားတို့မဲ့ရခြင်းပါတယ်မဲ့ရခြင်းပါတယ်လို့ဆိုတော့ဥစ္စာဘွားနေတဲ့ဥစ္စာကိုရနေတာကိုမသိလို့ကိုရနေတာကိုမသိလို့ရှင်းရှင်းဖြစ်ဖြစ်ကလေးမြင်တိုင်းမြင်နေမရှိဘူးမရှိဘူးသိမရှိဘူးမရှိဘူးလို့ဘွားများနေတာလေကမဲ့ရနေတဲ့သဘောလေးလို့မှတ်လိုက်ရမှာဟုတ်ပါဘူးခင်ဗျာပြန်လားပြန်ပါဗျာ။ဒါရင်ဒကာဓမ္မတို့မဲ့ရဖို့အရေးကပွားတဲ့အရေး။မှန်ပါဗျာ။ဘယ်နဲ့ဆိုကြပါ့မလဲ။မဲ့ရတဲ့အရေးကပွားတဲ့အရေးလို့ခွင့်ရဒကာဓမ္မတွေကမှတ်ထားလိုက်ပါ။မှန်ပါဗျာ။ကဲဒကာတိတူခွင့်ရစီတို့ပွားပြီဗျာ။မှန်ပါဗျာ။ပွားတော့ဘူး။ဘုရင်ပွားနေတာတုန်းဆိုတော့ခန္ဓာဖြစ်ပျက်ကိုပွားနေတာ။မှန်ပါဗျာ။ဘုရုပွားနေတာခန္ဓာကဖြစ်ပြပွားတာကမဲ့ခန္ဓာကဖြစ်ပြပွားတာကမဲ့ပါဗျာဩတာဖြင့်ဒကာဓမ္မတို့ခန္ဓာကဖြစ်ပြပွားတာကမဲ့ဆိုသဖြင့်ဒုတိတို့ဒီမဲ့ရပါလိမ့်ဆိုတာဩတို့ပွားနေတာလေးကမဲ့ပဲလို့အောက်မိတ်ထားလိုက်ပါမှန်ပါဗျာဒီကမောင်ရှင်းနေပါလားရှင်းနေပါဗျာဒါနဲ့မဂ္ဂသစ္စာတစ်လုံးဆိုတာပွားများနေတာမဂ္ဂသစ္စာတစ်ခုရတာပဲလို့ဒကာဓမ္မတွေကမှတ်ထားလိုက်တာပါမှန်ပါဗျာဒါနဲ့မဂ္ဂသစ္စာဒီဘာလို့လဲဒါပွားနေတော့တပည့်တို့ဘာများကျေးဇူးရှိတုံးဗျာဒီရယ်ကိုယ်စိတ်ကလေးကိုယ်ဖြစ်ဖြစ်ရှိနေတယ်တနည်းအားဖြင့်ဝေဒနာလေးဖြစ်ဖြစ်ရှိနေတယ်။အာရှုရိုက်ဆိုင်တဲ့စိတ်ကလေးတပည့်တော်ကဖြစ်ဖြစ်ရှိနေတယ်။လမ်းနဲ့ဝါရုပ်ကလေးတွေဖြစ်ဖြစ်ရှိနေတယ်ဖြစ်ပြီးပြတ်တာပဲလို့ရှိနေတယ်။
ကိုရှုနေတာဓမ္မတို့ကိုခန္ဓာကြီးစိတ်ပြတ်တယ်ရှုပြီးဒီကလာနေတော့ကိုခန္ဓာပေါ်မှာခြင်းတဲ့ဘဝနှစ်သက်တဲ့တဏှာကပါပါသွားတယ်ကိုခန္ဓာကြီးနှစ်သက်တဲ့တဏှာပါဖြစ်သွားပါတယ်ဘယ်နဲ့ကြောင့်ပါပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးထုတ်ခဲ့လို့ရှင်းရင်ပြန်ကိုယ်ခန္ဓာမှမဟုတ်လို့ဖြစ်ပြနေတဲ့အိဋ္ဌသဘောဖြစ်ပြနေတဲ့ဒုက္ခသဘောဖြစ်ပြပြီးကြရနေတာတာမရရှိမရနေတဲ့အနတ္တသဘောဒါရင်မြန်ပြီးကြရနေတော့ตายရစရာနှစ်သက်စရာခင်းတွယ်စရာမရှိပါလားလို့ဆိုတော့ဘွားသာဘွားနေတရားနှစ်သက်ခင်တဲ့တဏှာတရားဓမ္မတို့တစ်ခါပွားသွားတာပွားရံနဲ့ဘာဖြစ်သွားတာတဏှာပွားပါသွားတယ်ပွားရံနဲ့ဘာဖြစ်တော့တဏှာပွားပါဘူး။အော်ဒါဖြင့်တရားဓမ္မတို့ပွားတာပွားပြီနော်ပွားတာပွားပြီဘဝခင်တွေတဲ့ကိုယ်ဘဝခင်တဲ့တာငကိုကဘဝလူဘဝနတ်ဘဝခင်တွေမှတ်လို့ခင်တွေနေတာအခုတော့လူဘဝနတ်ဘဝမဟုတ်ပါဘူးအနိစ္စခန္ဓာကအနိစ္စပါဒုက္ခပါအနတ္တပါလို့ပြောလိုက်တော့မြင်မလားဘူးမြင်လားမြင်လားငါခန္ဓာဟုတ်သေးရဲ့ဟုတ်ပါဘူးငုတ်တော့အနိစ္စဒုက္ခအနတ္တတွေဖြစ်နေတော့ငါကခလုံးမသိသူးမညီပါစေနဲ့လို့ကိုယ်ခန္ဓာကြီးချင်းနေတာဟုတ်ပါဘူးအဲ့ဒီကျင်းတွေတဲ့တဏှာတွေကပါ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 သွားတော့တယ်ဆိုတာမကသစ္စာနဲ့ပွားနေလို့ကိလေသာကုန်တာလို့မှတ်လိုက်စမ်းပါဟုတ်ပါဘူးမေဃသစ္စာနဲ့ بوا နေတာနဲ့သိတာသံပါပါဘယ်ကိလေသာကုန်ပါလိမ့်မလို့ဆိုတော့ခန္ဓာခင်တဲ့ကိလေသာကုန်တာဟုတ်ပါဘူးရှင်းမလားရှင်းပါဘူးဘာကုန်တာပါလဲသံပါပါဘယ်ကိလေသာကုန်ပါလားအဲ့ဒါမေဃသစ္စာတခုလည်း بوا နေတာနဲ့ဥက္ကမောင်ရသမှုရိယသစ္စာချုပ်တာဟုတ်ပါဘူးမေဃသစ္စာတခုလည်း بوا နေတာနဲ့ဥပါရဏတို့ကသေတို့ကိုမြတ်ရှိလို့ဘာဖြစ်သွားလဲမင်းချုပ်တဲ့ဆရာလားဘွာရင်သူ့ဟာသူချုပ်သွားတာလားဘွာရင်သူ့ဟာသူချုပ်သွားတာဘွာရင်သူ့ဟာသူချုပ်သွားတာကိုတရားဓမ္မတွေကသိလိုက်သဖြင့်ဩမဂ္ဂသစ္စာတစ်ခုတည်းပြည့်ပြကိုဘွာနေတယ်သမုဒိယသစ္စာလဲသူခပယ်တာကိုမဂ္ဂသစ္စာကပယ်တာကိုဆိုတဲ့ပယ်တဲ့ကိစ္စသိလားဟုတ်ပါဘူးဘွာတဲ့ကိစ္စရှိတော့ပယ်တဲ့ကိစ္စအလိုလိုပြီးတော့ဟုတ်ပါဘူးပွားတဲ့ကိစ္စရှိတော့ပယ်တဲ့ကိစ္စလူလူပြီးပါဆရာပယ်တဲ့ကိစ္စလူလူပြီးသွားတယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားပါတယ်ရှင်းပါဘူးဟောကနေကြညံ့ပါတယ်အလုံးကြီးအရမတွေစက်စက်သီသာပါဒီနေ့လဲအမနန္တဘောပါတဲ့အလုတ်ကိုပဲခင်ဗျားတို့ကြားရနားရပွားလဲကြည့်ပါနော်ပွားလဲကြည့်ပါပွားတိုင်းပွားတိုင်းခန္ဓာရှင်တွေ့တဲ့တဏှာပါဖြစ်သွားတယ်ဟုတ်ပါဘူးဆရာကျတော့ပွားပါများတော့ဘာဖြစ်မှန်းသိဟုတ်ပါဟုတ်ပါဟုတ်ပါဒါဖြင့်ဒကာဓမ္မတွေပြိဋ္ဌာသမုပ္ပါဒ်ကြီးတော့တဏှာဥပါဒါကဟုတ်လားဆုံးဆံရှိတဲ့အခါတဏှာပါသွားတယ်တဏှာချုပ်သွားတယ်ဆိုတော့ဥပါဒံလာသေးရဲ့မလာပါဘူးဥပါဒံမလာတော့ကံရောမလာပါဘူးဟောကံချုပ်လို့ရှိရင်ဒကာဓမ္မတွေကမ္မဘဝဖြစ်เสียဇာတိသရမရဏလာမလားမလာပါဘူးဩဒါဘာဖြစ်လို့တဏှာဥပါဒံကံနေချုပ်ပြီးဒီကရဇာတိဇရာမရဏဇတ်သိမ့်ပါလိမ့်မလဲလို့ကဲဒကာဓမ္မတွေဘုန်းကြီးကမေးလို့ရှင်းဖြင့်မက္ကသစ္စာဘောခရားသာနာပါဘုရားမောင်ကနေဖြေပါမက္ကသစ္စာမက္ကသစ္စာပွားလိုက်တာနဲ့ဒကာဓမ္မတွေတဏှာပါရကံနေပျောက်ဆက်သွားပါရကံနေပျောက်ဆက်သွားဒါဘယ်သူကလှုပ်လိုက်တာပါလဲမက္ကသစ္စာကလှုပ်လိုက်တာသာနာပါအမယုကမမက္ကသစ္စာတခုတည်းမက္ကသစ္စာတခုတည်းဘုန်းကြီးတို့တရားဓမ္မတွေကဖြစ်ဖြစ်ကျိုးစားပြီးဒီကလာနေတာနဲ့ခန္ဓာခင်တွေတဲ့သမှုရိယခန္ဓာဤခန္ဓာမှမရှိတာပဲအနိစ္စဒုက္ခအနတ္တသာရှိတော့တယ်အနိစ္စဒုက္ခအနတ္တသာရှိတော့တယ်ဒီပြီးဒီကလာနေတော့ခန္ဓာခင်တွေတဲ့တဏှာကလုံရင်းလုံရင်းမတ်တန်နေပဲသူဟာပါပါပါရကံကြောက်သွားဘုရားမင်းပြောင်းအောင်လုပ်ပါလေမေကသစ္စာမေကမေကသစ္စာမေကသစ္စာရတယ်ဘယ်နဲ့များသူလုပ်လို့ဘယ်လိုများလုပ်လဲလို့ဒါဒီပါရကပြောက်ပါလိမ့်မလို့ဆိုအိုးလာပြီဘွားနေလို့ဘယ်လိုဆိုကြပါလဲလာဘွားဖြစ်တဲ့လာတိုင်းလာတိုင်းဘွားနေ
ပြပြလာတိုင်းလာတိုင်းပွားနေလို့လို့ခွန်ကြီးတရားဓမ္မတွေကလေးလေးဆဆမှတ်လိုက်ပြင်းပြီနော်ပြပြလာတိုင်းလာတိုင်းလေးလေးဆဆပွားရင်ဘာဖြစ်မလဲပြပါပါကိလေသာကိလေသာပါပြီဒီကရပြတ်ထွက်သွားမယ်ဘုဒ္ဓခင်တဲ့ကိလေသာပါလိမ့်ဗျာအန္တရာယ်ဆိုတော့ဩဒါပြန်ငကောခန္ဓာရတာကစိသံတဏှာဥပါဒံကံကြောင့်ဓာတိခန္ဓာရတာမှန်ပါဗျာအခုပါပြန်လက်ရှိကံတာကြီးကိုဘုန်းကြီးတွေကဓမ္မတွေကအနိစ္စဒုက္ခအနတ္တဆိုတဲ့ဖြစ်ပြမြောင်ကြည့်လိုက်တာနဲ့လက်ရှိခန္ဓာလုံးမဲ့တဏှာဥပါဒံကံဖြစ်တည်လာသေးရဲ့လားကတဏှာဥပါဒံကံဖြစ်တည်မလာတဲ့တွေ့နောက်ခန္ဓာဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခဆိုတဲ့ခန္ဓာဆက်တည်လာကြပါမလားမလာပါဘူးဗျာဘယ်နဲ့ကြောင့်မလာပါလိမ့်မလဲလို့လက်သေးသာရှာလိုက်တော့ဥမကသစ္စာနဲ့ပွားနေလို့ခင်ဗျာဘယ်လိုဖြေကြပါမကသစ္စာနဲ့ပွားနေလို့ဖြစ်ပြခန္ဓာကိုယ်ရမှာဖြစ်ပြတဲ့ဝေဒနာလေးတွေဖြစ်ပြစိတ်ကလေးတွေဖြစ်ပြရုပ်ကလေးတွေဖြစ်ပြပြည့်စုံအောင်ဖြစ်ပြတိုင်းပြတိုင်းကိုပြည့်ပြီးပြည့်ပြီးပြည့်ပြီးမရှိဘူးမရှိဘူးသာသိအောင်လုပ်နေစမ်းပါသဘောကျလားအဲ့ဒီသိအောင်လုပ်နေတဲ့အလုပ်ကြီးမကသစ္စာကြီးပွားတဲ့အလုပ်မှန်ပါပါပါလေမေဃသစ္စာဤပွားတဲ့လို့ဆိုတော့ဥက္ကမောင်းကောင်းကောင်းရှင်းသွားပါပါဘုရားဘုရုပေါ်မှာပွားနေတော့ဆိုတော့အနိစ္စဒုက္ခအနတ္တပေါ်မှာပွားနေမှန်ပါပါရှင်းမလားရှင်းပါပါအနိစ္စဒုက္ခအနတ္တပေါ်မှာပွားမလို့လားပွားပါပါပွားနေရင်မတတ်နဲ့ဒကာဓမ္မတို့ငကောခန်းငါခန္ဓာသင်နေလို့တဏှာရှိတာကိုမှန်ပါပါဘုရောအနိစ္စဒုက္ခအနတ္တလို့ပွားပြီးကာလနေတော့အနိစ္စဒုက္ခအနတ္တသာပွားရင်မတတ်နဲ့မြင်နေတော့ငါကန္တာဆိုတဲ့ဒိဋ္ဌိစေတနာရရရှိသေးရဲ့မှန်ပါပါဒီဒိဋ္ဌိတနာမရှိအောင်လည်းဘုရုကလုတ်တာပါလိမ့်မလဲလို့စဉ်းစားပါဦးမေကတ္တသာပါဗျာဒါဖြင့်ဘုရားတို့ကျမောင်းနေကြရဲ့မေကတ္တသစ္စာကသမုဒယသစ္စာကိုပယ်တယ်ဆိုတော့အော်ပွားရင်ပယ်သွားတာကိုမှန်ပါပါဘယ်လိုဆိုကြပါဘွားရင်ပယ်သွားတာလို့မှတ်လိုက်ကြစမ်းရှင်းမလားဘယ်လိုများပယ်သွားပါလဲဘွားရင်ပယ်သွားတာဆိုတာဒကာဓမ္မတွေသိချာရှင်းတာပါဩဒါဖြင့်အလုံးဓမ္မတို့မဘွားရင်ခန္ဓာရှင်းတဲ့ကိလေသာပါပါလည်းမပါဘူးပျောက်လည်းမပျောက်ဘူးမှန်ပါပါဘွားရင်ဖြင့်ပျောက်တော့ပါတော့ကျိုးဆိုပါမယ်နောက်ကြတော့ပျောက်ရပါဘူးကျေးဇူးပါမယ်နောက်ကျတော့ပြောက်သွားမယ်ပြောက်သွားတော့ကနာပြောက်တော့ဥက္ကမောင်တို့ဥပါဒဏ်တွေကဆက်လိုက်ကြပါကနာပြောက်တော့ဥပါဒဏ်ပြောက်ဥပါဒဏ်ပြောက်တော့ကာမဘဝပြောက်ကံပြောက်တော့ဓာတိပြောက်အာနာဂခန္ဓာဇာတိပြောက်ဆုံးနိုင်ရအဲ့ဒီဇာတိပြောက်တာဒကာဓမ္မတွေစဉ်းစားကြံဒုက္ခသစ္စာပြောက်ဒုက္ခသစ္စာပြောက်တဲ့နေရာမှာဒုက္ခနိရောဓရောက်ရမယ်မှန်ပါပါပါရောဒုက္ခနိရောဓရောက်ရမယ်ဆိုတာသိကြပါလားသိကြပါဘူးဒါပြန်ဒကာဓမ္မတို့ဒုက္ခနိရောဓကိုဘာသစ္စာလို့ဆိုရမလို့နိရောဓရောက်ရတယ်နိရောဓသစ္စာကျင့်နာပါလားဒုက္ခနိရောဓကိုဘာသစ္စာဖွဲ့ကြမြန်မာလိုရှင်းရှင်းပြောတော့နိဗ္ဗာန်ရောက်တာမြန်မာလိုရှင်းရှင်းပြောတော့နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ရောက်အောင်လေဘာလို့ရောက်တော့ပါလိမ့်မလဲလို့ဟိုကတော့စဉ်းစားစမ်းမေကတ္တမေကတ္တပွားလို့မချော့နဲ့ဒီတစ်လုံးလုံးမချော့နဲ့ဘာဖြစ်လို့ပါလိမ့်မေကတ္တပွားလို့မေကတ္တပွားလို့ဒကာဓမ္မတို့သိချာမှတ်စမ်းပါအဲတဏှာဥပါဒဏ်တွေပျောက်သွားတာလည်းဘာကြောင့်ပါလိမ့်မေကတ္တပွားလို့အဲနောက်ကန္တာပျောက်သွားလို့နိဗ္ဗာန်ပေါ်လာတာလည်းဘာသူကြောင့်ပါလိမ့်မေကတ္တပွားလို့ခန္ဓာကြီးရတဲ့ငကူကငါ့ကိုငါ့အချင်းနေတဲ့ဥစ္စာအနိစ္စဒုက္ခအနတ္တဖြစ်လာတာလည်းဘာကြောင့်ပါလဲမေတ္တာတရားပေါ်လို့ပါဗျာဒီနေ့သမျိုးခေါ်တဲ့ဥက္ကမောင်းပါပါဗျာတစ်လုံးခဲနဲ့အကုန်ပါတာသိအောင်လို့နော်တစ်လုံးခဲနဲ့အကုန်ပါအောင်သိအောင်လို့ဒကာဓမ္မတွေရှင်းလင်းပြီးဒကာလာပြရနေပါတယ်ဆိုတော့ပြန်သဘောပါတော့ပါပြီပါပါဗျာဒါပြန်မေတ္တာတရားတစ်ခုတည်းပွားနေလိုက်တာသမုဒယတရားလည်းသိတယ်ပါပါဗျာဒုက္ခသစ္စာကိုလည်းမြင်တယ်။နိရောဓသစ္စာကိုလည်းရောက်သွားတယ်။ဘယ်နဲ့ဥက္ကမောမေတ္တာသစ္စာကသူပွားတဲ့ကိစ္စလည်းသူလုံရင်မှန်ပါပါ။ဒုက္ခသစ္စာကိုပွားတဲ့ကိစ္စလုံရင်မတတ်နဲ့သမုဒယသစ္စာလည်းသိတယ်။မှန်ပါပါ။နိရောဓသစ္စာလည်း
ရောက်တယ်တရားဓမ္မတွေဒါဖြင့်စဉ်းစားကြပြီတော့ဩနိဗ္ဗာန်ဟာဆူတောင်းအလုပ်လားမဂ္ဂသစ္စာဘောရတဲ့အလုပ်လားမဂ္ဂသစ္စာဘောရတဲ့အလုပ်လားဒီနေ့ဒါရှင်းကျင်တာမဟုတ်ပါဘူးဒါရှင်းကြတယ်ဘာသာပါဘုရားနောက်ကဓမ္မတွေရှင်းကျင်တဲ့သဘောလေးသိပလားခင်ဗျားတို့ကနိဗ္ဗာန်ရောက်ပါလေနိဗ္ဗာန်ရပါလေဆုတောင်းဆုတောင်းတဲ့အလုပ်လားတဲ့ဘွာလို့ဒုက္ခချုပ်သွားတာလားဘွာလို့ချုပ်သွားတာဘုရားဘာကြဘုရားဘာလဲဘယ်လိုပါလိမ့်မလဲဘွာလို့ချုပ်သွားတာဘုရားမဂ္ဂတ္တဆိုဘွာလိုက်တာနဲ့ဓမ္မတွေဒုက္ခချုပ်သွားမဂ္ဂသစ္စာပွားလိုက်တယ်နဲ့ဘာဖြစ်တော့ပါလဲသမုဒိယသိသွားတယ်နဲ့ဘာဖြစ်လို့ပါလဲခန္ဓာကြီးကငကိုယ်တော့ငါပဲသူပဲယောက်ျားပဲမိန်းမပဲဆိုဒုက္ခသစ္စာကြီးဖြစ်သွားတယ်လည်းဘာသူကြောင့်ပါလဲဟာခမောင်းတဲ့ခီးပောက်ပါဒကာရမတို့အမတန်ကိုခင်ဗျားတို့ပွားရမှာခင်ဗျားတို့လောက်ကသမုဒိယသစ္စာကိုတပိတဲ့တဘောရတယ်တဘောကခမ်းပါပါလို့ဘွားလုံးမနေနဲ့အပိုးပဲနိရဒသစ္စာဝမြန်မြန်ကြီးမျက်မှောက်ပြုရပါလိ။တွားလုံးမနေနဲ့အပေါ်ပဲ။ဒုက္ခသစ္စာကြီးကိုမြန်မြန်ပိုင်းပိုင်းနိုင်နိုင်သိရပါလိမ့်လို့တွားလုံးမနေနဲ့အပေါ်ပဲ။ခင်ဗျားတို့အလုတ်ကဝါရုံပဲ။ခင်ဗျားတို့အလုတ်ကဝါရုံပဲ။ဒုက္ခမောက်ခင်ဗျားတို့အလုတ်ကဘာပါလိမ့်။ဝါရုံပဲ။ဒီဖြစ်ပြတွားရင်မဟုတ်လား။ဝါရုံမှတန်းနဲ့ဖြစ်ပြကဒုက္ခသစ္စာဖြစ်လာတာ။ဒါကြောင့်ဒုက္ခသစ္စာဖြစ်အောင်လုပ်တယ်လည်းမဂ္ဂသစ္စာပဲ။သမုဒိယသစ္စာပွားအောင်ပွားအောင်လုပ်တာရောမေတ္တာသစ္စာပါဗျာ။နောက်ကံကကြီးမလာအောင်လုပ်တာရောမေတ္တာသစ္စာပွားရော။ဒါဖြင့်မေတ္တာသစ္စာသည်တရားဓမ္မတို့သမုဒိယသစ္စာပဲဒုက္ခသစ္စာပိုင်းခြားနိရဒသစ္စာအယယူ။အင်းမေတ္တာသစ္စာကတရားဓမ္မတွေပွားတဲ့ကိစ္စကြောင့်တည်ခီးပေါက်ပါ။ပေါက်ပါဗျာ။ပွားတဲ့ကိစ္စကြောင့်ခကြီးယမနာပေါက်ဘွားတဲ့ကိစ္စကြောင့်ခရီးမနံပောက်တယ်ဆိုတဲ့ဓမ္မတွေဩတို့ဒီကားလို့ရှင်မရှိကသမှုရိယသစ္စာတဘွားတဲ့ဘွားပါရပါလို့အမှန်တရားအပုတ်တွေလုံးနေဟုတ်လားနိရဒသစ္စာမြန်မြန်ကြီးမျက်မှောက်ပြုရပါလိပါဇက်ကလုံးနေတဘွားလည်းမဘွားပဲနဲ့ဟုတ်လားဒုက္ခသစ္စာကြီးပိုင်းပိုင်းနိုင်နိုင်သိရပါလိဘွားလည်းမဘွားပဲနဲ့ဟုတ်လားဥက္ကမောအလိုရှိလို့အလိုရှိပါဘုရားဓမ္မတွေဘယ်လိုဆိုကြပါအလိုရှိလို့အရဟံဓမ္မရေစဉ်စဉ်ဆက်ဆက်နှတ်ထောင်ပါစဉ်စဉ်ဆက်ဆက်နှတ်ထောင်ပါလောရမယ်လောက်ကတခုတည်းခင်ဗျားတို့က၄ခုစလုံးကုဋ္တဝံယူနေတဲ့အတွက်လွဲလိုက်တဲ့ဖြစ်ခြင်းမှမပြောပါနဲ့တော့လောရမယ်လောက်ကတုံ့ဖြစ်တော့မှန်ပါဗျာဥက္ကမောင်လက်သက်ရှာကြံပါလို့ပါမဂ္ဂသစ္စာပွားပါဗျာမဂ္ဂသစ္စာတခုတည်းပွားလိုက်ရင်ဒုက္ခသစ္စာလည်းဖြစ်လာမှာမှန်ပါဗျာဒီခန္ဓာကြီးကဘာသစ္စာဖြစ်လာဒုက္ခသစ္စာခန္ဓာကြီးကဒုက္ခသစ္စာဖြစ်လာမယ်မသိကြဘူးလားသိကြပါဗျာသမုဒိယသစ္စာလည်းပါပြောင်းမယ်နိရောဓသစ္စာလည်းပြောင်းမယ်ညမပြုံးမရောက်မယ်မဆုံးနိုင်ဘူးလားဆုံးနိုင်ပါဗျာအဲ့ဒါဘာလုပ်လိုက်ကြလဲအဲ့ဒါဘာလုပ်လိုက်ပါဗျာအဲခင်ဗျားတို့ကခင်ဗျားတို့တာဝန်ကဘုန်းကြီးရှင်းရှင်းပဲပြောပါမယ်ဖြစ်ပြပွားရုံပဲဒကာဓမ္မတွေတာဝန်ကဘာမှမလုပ်နဲ့တပြင်ဘာမှမလုပ်နဲ့ဖြစ်ပြပွားရုံပဲဆိုတော့တို့လောက်ကဒါပဲဘုရားကဘာပြောတာမှနားထောင်နေဖို့မလိုပါဘူးပြပြပေါ်တိုင်းပွားနေဖို့လို့ကဒုလုပ်တစ်ခုပဲဒုသမုဒိယသစ္စာသိဖို့ဆိုတော့ဒုကသမုဒိယသစ္စာလိုက်ပြီးဒါနဲ့ခေါင်းနေရမှာမဟုတ်ဘူးဒုကဖြစ်ပြပွားရုံပဲဒုကနိဗ္ဗာန်လေခြင်းပါတယ်ဒုကနိဗ္ဗာန်ရှိလားနဲ့ပွားနေဖို့မလိုဘူးမဂ္ဂသစ္စာနဲ့ဖြစ်ပြပွားနေရုံပဲဒုက္ခသစ္စာကြီးပုံမှန်နေနေသေးရပါလေဆူတောင်းမနေနဲ့လုံးလည်းမနေနဲ့ဒကာဓမ္မတွေဖြစ်ပြတွေ့တိုင်းသာဖြစ်ပြရကွာနေလို့ရှိရင်ဩဒီဖြစ်ဖြစ်ခန္ဓာဒုက္ခတဲ့ခန္ဓာဤဒုက္ခကြီးပါလားဆိုတော့သူ့ဟာသူညာရင်ပြီးပေါ်လာတာမှန်ပါဗျာဒီကမောင်ရှင်းမလားရှင်းပါဗျာသူ့ဘာတယ်နော်ရှင်းပါဗျာအဲဓမ္မတို့အရေးကြီးတာပေါ်လားပေါ်ပါဗျာအရေးကြီးတာပေါ်ပြီနော်ခင်ဗျားတို့တောင်းဝန်ကဘာပါလိမ့်မှန်ပါဗျာပေါ်ပါမှာကွာနေရပါပဲမှန်ပါဗျာမရသေးတာနဲ့ပေါ်နေပါလားတိုင်းပေါ်နေရမှာအာပြည်ပြည်ပြည်တဲ့ဓမ္မခန္ဓာနဲ့လာတိုင်းလာတိုင်းပွားနေတော့ပွားနေမှနဲ့ခန္ဓာကဘာသစ္စာဖြစ်သွားမလဲဒုက္ခသစ္စာဖြစ်သွားပါဗျာခန္ဓာဒုက္ခသစ္စာသူ့အပြီးဖြစ်သွားမလားခင်ဗျားတို့ကပွားရလို့လို့လည်းတဲ့ခန္ဓာကဒုက္ခသစ္စာဖြစ်သွားတာပဲခင်ဗျားတို့ကပွားရလို့လို့လည်းတဲ့သမုဒိယသစ္စာပါရကနေပျောက်ဆက်သွားဟုတ်လားတခါကြခင်ဗျားတို့ကဒုက္ခသစ္စာ
။အဲဖြစ်ပြကိုဘွားနေတာနဲ့နိဗ္ဗာန်ကလည်းဒကာရဲရောက်လာတာ။ဥက္ကမောကုတ္တဝံကဘာပါလိမ့်ပြကုတ္တဝံကဖြင့်ဒဂရမတို့မကဖြစ်ပြက်ကိုဘွားရင်ပဲဒဂရမတို့ဘာလုပ်ကြမှာဖြစ်ပြက်ဘွားပါဘုရားတွေကနာရလဲတော်တော်ကြပါပြီဆရာဘုန်းကြီးလည်းဒဂရမတွေပေါ်မှာနေတိုင်းစေနာမေတ္တာရောက်တလုံးနဲ့လုစေခြင်းတဲ့ဆရာဥစ္စာကိုယနေ့ဖြင့်ပေါ်ပါပြီဘာကူတာလုစေခြင်းတဲ့ဆရာဥစ္စာဘဝရင်ခန္ဓာကြီးကဘယ်လိုပြောလာမလဲ။ဘဝဒုက္ခသစ္စာပဲလို့ခန္ဓာကပြောလိမ့်မယ်။ဟုတ်ပါဘူး။သမုဒိယသစ္စာလည်းကျုံးမရှိတော့ဘူးလို့သူပြောမှာ။မှန်ပါဗျာ။နိရောဓသစ္စာကလည်းကျုံးလာပါပြီလို့ပြောမှာ။မှန်ပါဗျာ။ဥက္ကမကုတ္တဝံကဘဝရုံပဲ။မှန်ပါဗျာ။ကျဲမလား။ကျဲပါဗျာ။ကုတ္တဝံကဘာပါလဲ။ဘဝရုံပဲ။ဒါင်းဒါဖြင့်ဥက္ကမတို့ဆန်းရက်ပါမြင်ဘူးပါလိမ့်မယ်နော်။ဆန်းရက်မှာဝိုင်းနိုင်ဉာဏ်သာမောင်းပေးုံမမောင်းတဲ့လူကဟုတ်လား။ဘုရားဘာကနေပြီးစဘာခွန်ခွာဖို့လေ။အင်းညမောင်းတဲ့လူကမောင်းညုံတာမောင်းနေသူ့ဟာသူ့ခွာသွားတာပဲ။မှန်ပါဗျာ။ဒီဘောရေဒီပေါ်မှာပါတဲ့ဘောရေအကြောင်းနဲ့ပုတ်တိုက်သွားတာလေ။သူ့ဟာသူ့ဘောတိုက်စကွာနဲ့ဆံလုံးနဲ့ခွဲသွားတာဟုတ်။သူ့ဟာသူ့ပါဗျာ။အဲ့ဒီသေးသေးတန်ကြသွားတာဒီဟုတ်။သူ့ဟာသူ့ပါဗျာ။နော်ဘောရေတဲ့လူကအင်းညမောင်းညုံမယ်။မှန်ပါဗျာ။တဲ့လူကဘာပါလဲ။အင်းညမောင်းပါဗျာ။စဘာကိုယ်ကကြီးထူတော်အောင်ပါလားတောင်းပါပါအဲစဘာလေးကြီးဖြူအောင်ကြောက်နေဖော်ကြောက်နေဆန်းနဲ့တိုက်ပါစေလို့ကိုထူတော်အောင်ပါတောင်းပါပါအဲစကောနဲ့ဆန်းလုံးကြီးဆန်းနဲ့ခွဲပါပါစေလို့ထူတော်အောင်ပါတောင်းပါပါတိတဲ့လောက်ကဘာပါလဲဟောတောင်းပါပါစမန်အင်းရင်လေဟုတ်ပါရဲ့အဲ့ဒီတိုင်းတိတော့ကဖြစ်ပြပွားဖို့အလုပ်တစ်ခုပါဒါတိတော့လုပ်သမုဒိယသေစာပါပါစေထူတော်ဖို့ပါလေပွားတဲ့ဟာတွေအပွားတာကလုပ်တော့မှာပဲဘာနဲ့အင်ဂျင်နီယာကအကုန်လုတ်သွားသလိုပေါ့ဗျာ။ဟုတ်ပါဘူး။ဒီကရင်လည်းဆက်နေဆိုတော့ပြည့်ရပါဗျာ။အင်ဂျင်တို့လည်းရစုပ်ခွဲရစက်ခွဲမှာပဲရေပေါ်တိုက်တဲ့စက်ကတက်မှတိုက်မှာပဲ။ဆက်တဲ့စက်ကရောတက်တယ်။ဒါဥပဒေတာဝန်လားဥပဒေတာဝန်အင်ဂျင်တွေဘုရားရှိရှိတယ်။ဟုတ်ပါဘူး။သဘောကျလား။တက်ပါဘူး။ဒါပြန်ဓမ္မဓမ္မတွေဓမ္မဓမ္မတွေလောက်ကလည်းဘာလို့ရမှာတော့ပြည့်တယ်ပြည့်တယ်တရားနာရလဲကြာပါတော့။အရှင်ဗျာနေကောင်းလေးကကလုံးနဲ့ပြေးစမ်းပါဆိုတော့ဒဂရမတို့ခန္ဓာကိုယ်ရေဖြစ်ပြလာတာဘွားယုံပဲလုံးပြီလားခန္ဓာကိုယ်ရေဖြစ်ပြလာရင်ဘွားယုံဖြစ်ပြကြတယ်အနာများရှိတယ်မရှိပါဘူးအဲမရှိတာကိုကျတော့ဖြစ်ပြီးပြက်ပြီးဖြစ်ပြီးပြက်ပြီးလို့ဘဇကတမမီပန်းနဲ့မြင်းနေပြီးတာပဲမြင်းနေသမားလေးတွေဖြစ်သမားသင်္ကပ္ပဘာလာတာပဲသတိဝိရိယတွေနဲ့ဥဒေလိုတာမြင်တာပဲသီလကလည်းလုံးနေတာပဲဆိုနိုင်ရဆိုနိုင်ပါအဲဒါကျတော့လောကဒုက္ခသစ္စာဖြစ်ပါစေတည်းမဆိုင်သမုဒိယဒေသာပါပြောပါလို့ဤမဆိုင်ဘူးရလို့သွားမလားဘွားရမကဒေသာကလို့သွားမယ်တို့ကဘွားရုံပဲအင်ဂျင်လေဘုပဲဤကြည့်တယ်တို့ကဘွားရုံပဲဒကာရမတို့သဘောပါကြဩဒါဖြင့်ဒီဒကာရမတွေမှာဩဘာများလို့ရမှာတော့အောင်းမင်းနဲ့အခုတော့ခန္ဓာကိုယ်ထဲမှာရန်ရတဲ့နေရာဖြစ်ဖြစ်ရှိနိုင်နိုင်တဲ့နေရာဖြစ်ဖြစ်အဲလောဘတွေဖြစ်လာရင်လောဘဖြစ်ဖြစ်အင်းဒေါသတွေဖြစ်ရင်ဒေါသစိတ်ကလေးဖြစ်ဖြစ်ရှိလိုက်ရမယ်။အမှန်တန်မြဲရှိနေရင်တန်မြဲရှိတဲ့စိတ်ပဲ။မဟုတ်တဲ့စိတ်ကလေးပေါ်လာရင်မဟုတ်တဲ့စိတ်ဖြစ်ရှိနေတယ်။ဒီရှိနေရှိနေတော့ဖြစ်တဲ့ရှိရှိနေတော့ဖြစ်ပြကခန္ဓာဖြစ်ပြ။ဟဲ့ရှိတာကပွားနေတဲ့မဲ။ရှိတာကဘာပါလဲ။ပွားနေတဲ့မဲလို့ဆိုတော့ခင်ဗျားတို့ကပွားစွာကိစ္စတွေကလည်းမနည်းထား။မနည်းပါဘူး။လာတိုင်းကပွားနေမယ်ဆိုလို့ရှိရင်ဒကာဓမ္မတို့ခင်ဗျားတို့ဒုက္ခသစ္စာကြီးမြန်မြန်ဖြစ်လာမှာပဲ။သမုဒိယသစ္စာမြန်မြန်ပါပြီးမြန်မြန်ကြောက်ပါပဲ။ကျေးမလား။အဲဒါဖြင့်ဒကာဓမ္မတို့ထဲပေးရစီအောင်တဲ့။ဘာထဲရမလို့ဆိုတော့ဒီညာလေးပွားပါများလို့ရှိရင်ဖြင့်ညာဥစ္စာမောင်ထက်လာတယ်လို့မှတ်လိုက်ပါဗျာ။ပွားပါများရင်ထက်ပါဗျာ။ဒါဖြင့်ထက်လာတော့အရင်ကလောကီမဲ့ထက်တဲ့ထက်လာတော့ဥပါဒဏ်လောကုပြန်မဲ့။မှန်ပါဗျာ။ထက်ရတော့ဗာမဲ့ပါလေ။ဟာတခါလဲထက်တဲ့ထက်အောင်လုပ်လိုက်တဲ့အခါကျတော့ဘာဖြစ်မှာလဲ။ဒါဖြင့်ပြီးနေအဲ့ဒါသတ္တဗံကြည့်တာ။ဘာပဲပြန်မဲ့ပြီးဖိုးလာတာပဲ။ဘာဖြင့်ကျွတ်တဲ့လောက်ကဘွားပါများရင်လည်းမက်ကထက်ပြန်ပြီ။ဘယ်လိုဆိုကြပါ။ဘွားပါများရင်မက်ကထက်ပါဗျာ။ဒီကမောင်ရသူ့ကိစ္စကျန်နေလို့ဒါလေးနောက်ထပ်ဆက်ပြောတော့နော်။အရင်တော့သူကရင်လုံနေတယ်။သမုဒိယကိစ္စကိုပေါအောင်ပြောင်းအောင်လုပ်ကြတယ်ဘွားမှုမက်ကိစ္စ။ခန္ဓာကြီးဒုက္ခသစ္စာဖြစ်လာအောင်လုပ်တာလေ။ဘာမှမဟုတ်ပါကိစ္စ။ဘာမှမဟုတ်ကိစ္စ။နေရတာသစ္စာကြီးပေါ်ပေါက်လာတာရော။ဘာမှမဟုတ်ကိစ္စ
သူကတော့တဘွားတော့ဘွားနေတော့သူလည်းဘွားရင်ဗာဖြစ်လာတော့မေးတော့ဘွားရင်ဖြစ်လာတယ်မကတ္တစာဘာပါလိမ့်နေရတာဘွားရင်ဖြစ်လာအော်ဘွားရင်ဖြစ်လာဖြစ်လေလေဒကာဓမ္မတို့ဖြစ်လေလေကိလေသာကုန်လေလေဖြစ်လေလေဒုက္ခမှန်းသိလေလေဖြစ်လေလေသိရတဲ့တစ္ဆာကိုရောက်ဖို့နီးလေလေမျက်မှောက်ပြုနီးလေလေမှန်ပါဗျာဒါပြန်ကျွတ်တို့ကိစ္စဒကာဓမ္မတို့ဗျာနာရလဲဆရာချပြီသတိရတို့ဘာလို့ရမှာတော့နောက်မမေးနဲ့တော့ခန္ဓာကိုယ်ကမပေါ်သေးဖြစ်ဖြစ်ကိုจิตတော့ปွားနေอยู่เว้ยมันน่ะปွားเองมาตันเนี่ยญาณบาขึ้นล่ะมั้ยเออขึ้นล่ะเลยสรแล้วโลกิก็โลกุผิดตาอือสมองแท้แต่สรโลกิก็โลกุผิดตาตุเท่ล่ะโลกิก็โลกุเลยผิดป่าวตันกิเลสตาป้าราก็เปี่ยวเปลี่ยนยอมมันน่ะนิรโรธเทศาพ้องกวยနေတဲ့อวิชชาကြီးอ่ะแหละဒဂရမတို့ဖုံးရကနေပြီးကာလจิตတော့ก็ထက်တန်ねဗတိဖုံးကြီးဖွင့်နိုင်တာပဲมันน่ะသဘောကြ။အဲငါကခန္ဓာတင်းနေတာရှိတယ်ငါသူတင်းနေတာရှိလေပွားပါများတာနဲ့ဒုက္ခသစ္စာလို့ပဲပိုင်မနေနေသိတာလေထဲလို့ပဲ။ဒါကမက်စီဘယ်နှကိစ္စလုပ်ပါလိမ့်ငါဓမ္မတို့လေးကိစ္စသူဟာသူလည်းထဲအောင်လုပ်သည်။သမုဒိယသစ္စာလည်းပဲနိုင်သည်။ဒုက္ခသစ္စာလည်းပိုင်မနေနေသိနိုင်သည်။និရောဓသစ္စာလည်းသူညာအောင်ရအောင်တွန်းနိုင်သည်။သဘောကြကြ။အော်ဒါဖြင့်ဒကာရမတို့အလုပ်ဟာဘာလို့ရမှာပါလဲ။ကတ္တပဲပေါ်ပေါ်ပေါ့။ကျေးဇူးရှင်မပြောကြနဲ့ဖြစ်ပြွားရုံပဲ။မှန်ပါဗျာ။ဒကာရမတို့ဘယ်လိုမှတ်ကြ။ဖြစ်ပြွားပါဗျာ။ခန္ဓာရဲ့ပေါ်လာတဲ့ဖြစ်ပြဘာလို့ရ။ပေါ်ပါဗျာ။အဲဖြစ်ပြလာတိုင်းလာတိုင်းလာပွား။ကောင်းပြီဒါဖြင့်အရှင်မြတ်လောကတပည့်တို့ကမသိမရှင်းရလို့ရခက်ကြီးပါလားလို့ခင်ဗျားတို့ကလည်းထင်ရင်ထင်နိုင်မယ်နော်။မသိမရှင်းလို့ရမှာလားဆိုတော့ပြင်းသွားလိမ့်မယ်ဥက္ကမောင်ကြီး။မှန်ပါဗျာ။ဘယ်ရမတို့အကန့်အသတ်ရှိပါတယ်ဘယ်လိုမှတ်ကြမလဲအကန့်အသတ်ရှိတယ်တဲ့ဒကာရမတွေနော်အကန့်အသတ်ဆိုတာဘာပါလိမ့်မလို့ဆိုတော့ရရကိစ္စရှိသေးတယ်ပြောတာမှန်ပါဘူးဟိုကဘာပြောတာရဖို့အချိန်ရှိပါတယ်မှန်ပါရဖို့အချိန်ရှိပါတယ်တဲ့ဒကာရမတို့ညံမထက်ခင်ဘွာညံတယ်လို့နိရောဓသစ္စာဆိုတာကြီးကိုညာအောင်ရောက်လာပြီဆိုလို့ရှိရင်ဖြင့်အဲ့ဒီညာအောင်ရောက်တဲ့နေ့ကနေတော့ဘာမှလည်းမပွားနဲ့တော့ညာအောင်ရောက်လာရင်မပွားနဲ့တော့ညာအောင်ရောက်လာရင်မပွားဘူးပွားဖို့ပဲလိုသေးတာလိုပါဘူးနိဗ္ဗာန်ကျတော့အာယုံပြည့်ုံပဲဥပါဒ်ရင်ပွားနေဖို့လိုပါဘူးသိရမလားဒါဖြင့်ဩတို့ဘလောက်ကြောင်ပွားမှာတော့ဆိုတော့အဖြစ်တည်းတည်းဆုံးသွားတဲ့ဆုံးသွားလို့ဒီနေ့ကနိဗ္ဗာန်ပေါ်လာတဲ့အချိန်ရောက်အောင်တို့ထင်ရောက်ရင်တို့ပွားမှုရက်ရှဲလို့မဲတယ်ဘယ်လိုဆိုကြပါဘွားမှုရက်ရှဲကဖြစ်တဲ့ဆုံးသွားရင်ဘွားမှုရက်ရှဲပြီအဲ့ဒါဒီတိုင်းမှနေလိုက်တော့နိဗ္ဗာန်အောင်ပြုပြီးတကနေလိုက်ပါတော့သူကမှကျေနပ်ပါလားဒါဖြင့်အကားအသတ်မရှိဘွားရမှာလားဒကာရမတို့မရောက်ခင်လေဘွားရမှာလားမရောက်ဘူးဘွားသဘောကျကြအကားအသတ်မရှိဘွားနေရရင်လည်းခင်ဗျားတို့ဆက်ပါလိမ့်မယ်ဒီလိုမဟုတ်ပါဘူးဒကာရမတို့အကန့်အသတ်ရှိပါတယ်။ဘယ်လိုမှတ်ကြမလဲ။ဖြစ်ပြမဆုံးခင်တော့ဖြင့်။ဆောဆိုဖြစ်ပြချုပ်သွားလို့နိရောဓသစ္စာဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးပေါ်လဲ။ပွားမနေနဲ့ဥက္ကမောင်ရ။ကြည်တန်နေတော့။ပွားမနေနဲ့ဘာလုပ်နေ။ကြည်နေဆိုတာမျက်မှောက်ပြုနေတော့ပြောတာ။ဥဇိုင်းရင်ရှင်းနပ်ဗလား။ဩဒါဖြင့်တို့လို့ပါပထမဘွားမှုလို့ခါကြတာကြည်နေဖို့လို့ကနှစ်နံပါတ်လို့ဆိုရင်သံဃာမထွက်တဲ့အလုပ်ကမှားလိုက်မှန်ပါဗျာကျင်းမလားကျင်းပါဘယ်လိုမှကြမလဲသံဃာမထွက်တဲ့အလုပ်ဆိုတော့ဆရာကိုမြတ်ကြီးဝေးသလားမဝေးပါဘူးခင်ဗျားတို့ကိုကလမ်းသွားကသုံးအောင်ကိုမသွားဘူးတော်ချာလှဲ့လာပြန်ဖြစ်ဖြစ်ကလေးမြင်လိုက်အင်းဒီမဲ့ကိစ္စရှိသေးထားလို့လည်းပါအောင်မဲ့ဖြစ်ဖြစ်ကပြောက်သွားပြန်မှန်ပါဗျာဘယ်ပြောက်သွားကြလဲလက်ပင်ကြတဲ့ဒီအချိန်ကြတဲ့ထားအလုပ်ပြန်တော့ဖြစ်ဖြစ်ကလေးကြည့်ရင်လည်းတွေ့မှာမတွေ့ချင်လို့ရှင်နိုင်ပါရမီရှိပြီစုရမှာပဲဆိုရလိုက်ကြအဆုံးကိုမသွားဘူးရင်းမိလားအဆုံးကိုမသွားတော့ဘုန်းကြီးတရားဓမ္မတွေကတဘွားနဲ့ဘွားနေရတဘွားတော့ဘွားနေရတာသူကပါရမီမရှိလို့လားဆုံးအောင်မသွားလို့လားဆုံးအောင်မသွားအဲဆုံးအောင်မသွားတာကိုမြတ်ရှိတဲ့လူကြီးကိုတက်တဲ့လူကြီးကပါရမီကဒီလောက်ထမရဲ့ကိုယ်ကနောက်ဆုံးတာလည်းထဲမပြောဘူးသဘောကျပါရမီကဒီလောက်ထမရဲ့လေဆိုရလားကိုယ်နောက်ဆုံးလို့ပါရမီကမလိုက်တာလားပါရမီကတော့မင်းဟောဒီဆရာတော်သမားမရှိဘူးငါပို့ပေးပြီ
လုံးကြီးကြိမ်ကြီးနဲ့မင်းရပြီမဟုတ်လားအဲ့ဒါငါပါရမီတောင်ကုန်ပြီဆိုပြီးပါရမီကတော့ချုပ်သွားပြီခင်ဗျားတို့ကခင်ဗျားတို့သွားပြီတော့ဆိုပြီးသွက်လိုက်တာရောက်အောင်မသွားလို့ပြန်လာတော်ကြဒါနဲ့ဘုရားသခင်ကိုရမေကြီးကပြောချာဘုံနာတယောက်ကမေးတယ်ပြီးတယ်လို့ဗျာတဲ့ဘုံနာများမှာပြည့်တယ်တင်တာဟုတ်ပြခဏစတင်ရပါတယ်တဲ့ဒီတဲ့နှစ်ကဲနောက်ကြတဲ့10 20 10 20ကနေပြီ10ပါးနဲ့မြောက်20ပါးနဲ့မြောက်နောက်10ပါးနဲ့စ20ပါးနဲ့စပထမတော့တင်းနှစ်ကစတင်ပြီးတော့အပေါင်းနှုတ်တင်းပြီးတော့မှမြောက်စတင်အမျိုးမျိုးတွေ့တော့အချိန်တန်းနဲ့တင်ရပါတယ်ဗျာတဲ့အဲ့ဒါကြောင့်တပည့်တော်ဘုံနာတွေမှာဝေဒင်အစဆုံးတက်ကြတယ်တင်းတော်မှာတင်နေတဲ့ပညာတော်ဒီလိုမျိုးအစဉ်တိုင်းမှပပါရဲ့လားမေးတာပဲဘုံနာကမေးတာဟုတ်ပါဘူးကနဘောကနာဘုံသားဆိုတာကသူကမေးတယ်ဟာရှိတယ်ကွာတဲ့တို့လည်းအရှင်ရှိတာပဲကွာတဲ့ဘုရားရှိတယ်လောကီမှာဘုရားမှာကွာဆိုတော့မြင်းကိုပထမတော့6ခွနာရင်သင်ရတယ်ကွာပြီးတော့မှအဲကုန်းစီတွေဘာတွေတင်ဖို့သင်ရတယ်ကွာပြီးတော့မှစီပြီးတကာလာခြေစွန်းနောက်ဆုံးသင်ရတယ်ကွာအဲ့ဒီလိုမျိုးမျိုးသင်ရတယ်လို့ငါးဤတပိသားတွေလည်းသူကသီလလုံးညွန်ဖို့ရင်သင်ရတယ်ကွာဘောကြဒါကြောင့်တရားဓမ္မတွေရောက်လာတယ်ဆိုသီလပေးတာလည်းခင်ဗျားတို့သီလပါဘူးမင်းငါးပါးနဲ့ဘွာလို့ဆိုတာလေးမသိဘူးလားသိပါပါဘုရားအဖြစ်ပြရှုဆိုတာအဲ့ဒါအိမ်ကလေးတွေဘာတွေဘယ်မှမသွားစီနေဟေးဖြစ်ပြပဲမင်းမြင်အောင်လုပ်နေဟာဆိုပြီးတကလားတဲ့အိန္ဒိယသံဝရသီလတွေလုံလုံပေးနေတာဟုတ်ပါဘူးအဘကြပါပါအပြီးတော့မှဘွာတိုင်းနာတိုင်းနေတိုင်းတိုင်းတော့တရားဓမ္မတို့ဘယ်ခါကာလမှဖြစ်ပြမလို့စီနေလို့ကမသိဘူးလားသိပါပါအဲ့ဒါအစဉ်တိုင်းပြန်လာတာပဲဟုတ်ပါနောက်ကြရတာလည်းအာမရီဖြစ်ပြကိုခင်ဗျားတို့တာဝန်ကပွားကနေတော့သမှုရိယသတ်ဖို့လဲသူလုတ်သွားလိမ့်မယ်ဒုက္ခကိုပိုင်မနေနိုင်သိဖို့လဲနေနိဗ္ဗာန်မျက်မှောက်ပြီးဖို့ကအဝိဇ္ဇာကြီးကိုဒုတယ်ကြီးခွာအောင်လုပ်ဖို့ရောသူရဲ့အဝိဇ္ဇာဒုတယ်ကြီးကိုလည်းပောင်းပောင်းလုပ်မှလဲဥစ္စာမောင်ဒီပွားများမှုကလုတ်ပါမှာပါဘောင်းမှုညာကထက်သွားတော့ဒါအားမရအောင်မလုပ်ပြည်ဘူးလားဟုတ်ပါပါကဲတို့လည်းဒီလိုအစဉ်ရှိတယ်ကွာဒါနဲ့ဘုံနာရယ်ချက်ရှိတယ်ဒါရင်ရှင်ရည်ရာမီးတယ်ဒီလိုဆိုတော့နိဗ္ဗာန်ရောက်တာပေါ့ဘုရားလည်းသိတတိယတတိယရာမီးတယ်လေဒီလိုဝေရင်အဆုံးခံတိုင်အောင်တက်မြောက်တာပဲအဲရှင်ဂေါရမမသိလို့မေးပြရစီမသိလို့မေးပြရစီရှင်ဂေါရမဒီလိုပထမသီလသမာဓိပညာအနေနဲ့အစဉ်တိုင်းသင်လိုက်ပါတယ်သင်လိုက်တော့ဒီလိုတွေအကုန်များများနိဗ္ဗာန်ရောက်ကြသလားဆက်ရှင်းလာတာအကုန်များနိဗ္ဗာန်ရောက်ကြသလားလို့ဆိုတော့ဒီလိုกว่าတယ်ဘုရားရဒီလိုရှိတယ်ကွာလူတယောက်ကိုတော့လမ်းမသိလို့မေးတယ်တောက်ဒီဒီပဲမလုံးလို့သူကမေးတယ်တဲ့လမ်းမတွေ့လို့တောက်ဒီဒီသိတယ်လို့ပြောတယ်ဒီကနေတော့ရေကန်တွေ့တယ်မရေကန်ပြီးတော့တော့လို့မတော့ကကြော်တော့လို့ရှိရင်ဖြင့်တိုင်းကြီးတွေမြင်ရလေမြင်ရလေရှင်ဘယ်ဘက်ကလှည့်ဝင်အဲ့ဒါတောက်ဒီမျိုးပဲပြောတော့ပြောတာပဲတဲ့ပြောလို့ပြောညာတယ်သူကတော့တော့ဝင်တယ်ကဖြင့်မျက်စိလဲနေတဲ့လူလူတယောက်ဆိုရင်အဲ့ဒီတောက်ဒီပြီးတော့ရောင်းမှန်မဟုတ်ဘူးကွာနောက်တာပြန်ဆုံးမှာပဲတဲ့အဲ့တော့တပည့်သားမီးဆိုတာနားထောင်လာလည်းရှိတယ်တဲ့နားမထောင်လာလည်းရှိတယ်အကုန်ရောက်တယ်လို့ငါတောင်းမခံဘူးရှင်းပြီဗလားရှင်းပါဗျာဒီနေ့တရားဓမ္မတွေခင်ဗျားတို့ဘွားပါဘွားပါဆိုလို့ဘွားညာတယ်ခင်ဗျားတို့ကတော်ရဲရောက်မျက်စိလဲဆိုအိမ်ကြီးတော့ကိလေသာတော်ရဲရောက်သွားပြီဆိုတော့မျက်စိကလဲလဲထွက်တာမှန်ပါဗျာရှင်းပြီဗလားအိမ်ဟာကိလေသာတော်နဲ့တူတယ်နော်အိမ်ဟာကိလေသာတော်ဆိုတော့တရားဓမ္မတွေကဘုံနဲ့မယုံဘူးနော်ကိုယ်ငါရှိတဲ့ဒီစီကဘယ်လေးဟာဖြင့်အတုံးချလို့မဖြစ်တာလို့ရှိသေးရလားဒါဖြင့်အကုန်ကိလေသာကအကုန်ခင်းတာဘယ်ဟာလေးမှသူကအတုံးချမဖြစ်တာဖြင့်အိမ်မောကမထားဘူးအကလေးရှိတယ်နဲ့ဒါလေးပြစ်လိုက်တော့မယ်လို့ပြောရင်အမလုပ်ပါနဲ့သူ့နေနဲ့သူသုံးအောင်ပါဟမ်ဒီတိုင်းမနေဘူးလားအဲဒီတိုင်းနေတော့ဒီရတောင်လေးတွေလည်းအလကားပါပဲဆိုမဟုတ်ပြဘူးနှွေးကြတော့သုံးမှသေးတယ်ဆိုတော့နှွေးတနာရရှိသေးမရှိပဲဘူးလားအဲ့ဒီလိုနဲ့အိမ်မောမှာပြစ်စရာကိုပါရလားပါပါတော်ကြအဲ့တော့အိမ်မရောက်သွားလို့ရှိရင်ကိလေသာတဏှာဒေါသပိရိကလာနေတာနဲ့ခொနဲ့ကဓဃာရမတွေဖြစ်တဲ့လမ်းကိုလိုက်သေးရလားမလိုက်တော့သူကိလေသာတော့ပဲပြန်လှည့်ပြန်လှည့်လာတော့ဘုံနာတဲ့ငါးဒီတမ်းကြီးတွေဒီလိုပဲကွာလမ်းတော့သောက်တည်ပြီးတော့ပြလိုက်တာပဲတို့ကသူကအဆုံးမလိုက်တော့လည်းမရောက်ဘူးကွာရင်းနေလားအဲ့တော့တို့ကလည်းအစဉ်ရှိပါတယ်လို့သွားတဲ့ပုဂ္ဂိုလ်ပေါ်မှာအတော်မှင်းနေတယ်ပြန်မလားဘုရားမင်းနေတယ်အဲဒီမှာဘုန်းကြီးကတော့တရားဓမ္မတွေတရားဓမ္မတွေဖြစ်ပြသဘောနေသီလာတဲ့ခင်ဗျားတို့လုံညုံပါတဲ့သမာဓိဆိုတာလည်းခင်ဗျားတို့လုပ်တဲ့အထက်ပါတော့ပါပြီပညာဆိုတာလည်းသိသိချင်းရှင်းပါလိမ့်မယ်မပြောလားဗျာပြောပါပါရှင်းမှာကြရင်ခင်ဗျားတို့ကကိလေသာတော်ရဲရောက်သွားမျက်စိလဲတိုင်းရင်
ရောကြကြလို့ရှိရင်လည်းကျောသာကိစ္စနာကိစ္စမလဲတာတဲ့ကိစ္စမချောင်းတာတဲ့ကိစ္စဥက္ကမုံရှုပ်လာပြီမှန်ပါပါဒါတွေကကိလေသာကြောတဲ့ရောက်သွားတဲ့အခါရှေ့တိုးတာလာပွားတဲ့ကိစ္စနောက်ပြန်ဆုတ်တာမှန်ပါပါအဲ့ဒါငါဥဒိသံမီးတဲ့တချို့တော့ဖြောင်းဖြောင်းသွားတယ်ကွာတယ်မှားတယ်တင်းသွားတော့သာဝတိပြည်နဲ့တူတဲ့နိဗ္ဗာန်ရောက်ကြတယ်တချို့ဥဒိသံမီးတွေကြားတယ်ကသွားတဲ့တိုင်းကမှတ်လည်းမထားတာကတစ်မျိုးသွားတဲ့နေရာမှာသူကမျက်စိလဲတာကလည်းတစ်မျိုးအဲ့ဒီအမျိုးမျိုးတွေကြောင့်ငါဣတိသားတွေမှာလည်းတချို့တော့ရောက်တယ်တချို့မရောက်ဘူးလို့ငါတောင်းခံတယ်မှန်ပါပါဖြည့်တယ်မလားဖြည့်တယ်ပါဗျာစတင်မုံတော့တို့တော့အစအဆုံးမှရှိတာပဲဆိုတော့ဘုရားမဟောလားဟုတ်ပါဘူးဗျာတိုင်းတရားဓမ္မတွေကဒီထက်မှခင်ဗျားတို့ကမနေကောင်းတဲ့အရာမသွားကောင်းတဲ့ခရီးရယ်လို့လည်းခင်ဗျားတို့ကမသိဘူးမနေကောင်းတဲ့အရာဆိုတာအခင်မင်များတဲ့နေရာမှာမနေကောင်းဘူးမသွားကောင်းတဲ့နေရာဆိုတာဒီနေရာသွားလို့ရှိရင်သူတော်ကောင်းလို့မေ့မယ်နေရာဆိုတော့ခင်ဗျားတို့ကမနေကောင်းတဲ့နေရာပြောတယ်မသွားကောင်းတဲ့နေရာကိုမြန်မြန်ပြေးတယ်အဲဒါကြောင့်ဘုရားတော်မူတဲ့ကဒီကြောင်ဒီနေရာကြားလို့ရှိရင်ဘယ်ညာခွဲပြီးကာလညာသာလိုက်ဘယ်မလိုက်နဲ့ဆိုတဲ့လမ်းတွေကလည်းမျိုးမပေါ့ဗျာအဲဒါခင်ဗျားတို့ညာနဲ့ဘယ်တင်ဘယ်လိုက်နဲ့ဥမလီညာဖြည်းဖြည်းပေါ့ဒီလိုတော့ဖြစ်ဖြစ်မိစ္ဆာရီလန်ကိုတက်တက်သွားပြီးဓမ္မရီလန်ကိုကမောဖြစ်ပဲဒီလိုသာလို့တော့ကြီးတော့လုံလည်ရတာပဲတေမာတဲ့မတွေ့ဘူးသူကတက်ကြလားတက်ပါဘူးအဲ့ဒီလိုဆိုရတဲ့ပြစ်တွေကဓရမတွေဆရာကသင်ဆရာကသင်ညာတော်လဲသူသာဝတိတွေနဲ့တူတဲ့မြို့ကြီးကိုအမှန်ဖြောင်းသွားပါရဲ့လားမှန်ပါဘူးဗျာလမ်းတစ်ခေါက်တည်းမပဲနဲ့ညာပဲလိုက်တာများတော့ပဲလိုက်တာများနေတယ်စိတ်ကြီးစမ်းကြီးတွေနေလို့ရှိရင်လည်းဒီညာရိတ်ခေါ်တော့မယ်ဆိုရင်ခင်ဗျားတို့ကနေခြင်းနေဦးမှာဘယ်လိုကျော်သွားရတယ်ဆိုတာတော့ကြာပါဘူးဒီပါဥစ္စာညာညာဖြစ်နေတယ်ဆိုလို့ချင်းတော့သူမတတ်ဖို့တာတွေပဲဆိုပြီးတာညာနဲ့ကြောင်းရမှာဘူးမှန်ပါပါဥက္ကမတာစိတ်ကြီးနေကြီးနေတယ်ဆိုတော့အရေးကောင်းတယ်ဆိုခိုးနေတာမှန်ပါပါဘယ်ရောက်တော့မလို့ညာရောက်ပါရောက်သေးရလားရောက်ပါအဲ့ဒါနိဗ္ဗာန်မရှိလို့မရောက်တာလားသွားတဲ့လူအသိဉာဏ်လို့မရောက်တာလားကိုကိုကောက်လို့မရောက်တာလားဆိုတာကဲခါကိုကိုကောက်လို့မရောက်တာတော့လာပြီတလို့သိရင်ခင်ဗျားတို့အများကြီးကြောက်တော့ပြန်မလာရဓမ္မတို့နိဗ္ဗာန်မရှိလို့မရောက်တာလားမသွားလို့မရောက်တာလားသွားပါရဲ့နဲ့ကိုယ်ကောက်နေလို့လားသွားပါရဲ့နဲ့ကိုယ်ကောက်နေပါဗျာဘုရားပြညာကိုယ်ကောက်တာရင်းမရှိဘူးနော်မှန်ပါဗျာရင်းမရှိဘူးကိုယ်ကောက်တာရင်းပြီကလားအသက်ကြီးတဲ့လူတွေကိုယ်ကောက်တာကဘာရောဘာမဆိုးဘူးလားဒီနေ့ရှိနေလို့လို့ရှင်ဖြင့်နောက်လူကအဲခင်ဗျားကြီးကြီးပြင်းနေကြီးလဲနေတယ်လို့လာပြမဲ့လူကအရောက်နှေးသွားရင်အသေးဆုံးမှန်ပါဟုတ်ကဲ့ကျန်တဲ့ငယ်တွေကမျက်စိလဲနေကြနောက်လူပြောက်ကမျက်စိမလဲတဲ့လူပြောက်ကလာပြလို့ရှင်လက်ဆဲပြလို့ရှင်သူကအချင်းကြံသေးတယ်ဒါပြန်အချင်းကြံတဲ့တွင်နဲ့မကြံတဲ့လူဟာဒကာရမတို့ဘယ်သူကနေဆောင်သွားဖို့ရည်ရှိတော့မကြံတဲ့သူကဆောင်သွားဖို့ရည်ရှိတော့ဒီထက်အချင်းကြံတဲ့လူတရားမှမပါဘူးဒီလိုလားအချင်းကြံတဲ့လူဘယ်ရတော့တရားမှမပါဘူးယနေ့ကနှစ်ပြန်လားဆိုတဲ့ခန္ဓာကြီးပဲဘယ်လိုဆိုကြမလဲယနေ့လားနောက်ပြန်လားဆိုတဲ့ခန္ဓာကြီးပဲဆိုတာဥက္ကမောင်ရေးပြီဗလားရေးပါဗျာ။ဒါရင်ခမည်းတော်ခမည်းတော်အသက်ရှင်လား။ကန်းကြောင်လည်းအသက်ရှင်တယ်နော်။ပုထုကြောင်ရောအသက်ပါဗျာ။အာဟာရကြောင်ရောအသက်ပါဗျာ။ကောင်းပြီစိတ်ကြောင်ရောအသက်ပါဗျာ။ဒါပြောလို့စိတ်ကဆိုတဲ့နဲ့ရေတဲ့ဆိုရင်ကြားလို့သေးတယ်စိတ်ပတ်လို့သေးတယ်လည်းရှိတယ်စိတ်ကောင်းလို့အသက်ရှင်တယ်လည်းရှိတယ်ပေါ့ဗျာ။အဲ့ဒါအသက်ရှင်ခြင်းကြောင်နေဓမ္မရယ်လေးကြောင်ရှိလေကြောင်ထဲမှာအချုပ်ချာရှာလိုက်တော့ဥပါရင်ကံအားကအချုပ်ချာဟုတ်ပါဘူးတပတ်ကြကံအားပါတော့ဟုတ်ပါဘူးအဲ့တော့ကံအချုပ်ချာလို့ဥက္ကမောင်ကတော့သူကတ်ချင်တယ်ကံအစာမစားရင်ရှင်ပြတ်ကံကဘယ်လိုထောက်ထောက်ပေးမှာပဲအစာမစားရင်လို့သူကတ်ချင်တယ်ကံမှာပေါ့လေဟုတ်ပါဘူးဆိုတော့မကတ်ပါနဲ့တဲ့တချို့သိတဲ့ကြီးတွေတချို့သိတဲ့ကြီးတွေမှာဥပါရင်ဖယားတစုနဲ့တစုရမှာအစားကိုမစားရတဲ့ပြိတ္တာရှိသေးတယ်မှန်ပါဗျာဒီမတော့ရတဲ့ပြိတ္တာမှန်ပါဗျာပြေပါရလားလို့မသိပါဘူးဟောကံဟာရနဲ့နေတာဥက္ကမဘာဟာရလဲကံကမင်းမသိရဘူးငတ်တန်ငါရှိကျင်တယ်ဆိုပြီးဒီခါနဲ့အချင်းချင်းကြီးနဲ့ထားရတာမှန်ပါဗျာသိပြီလားအဲ့တော့ဒီကံဘုရုထက်ဆုံးတော့ကံထက်ဆုံးပဲဆိုတာသဘောကျမှန်ပါဗျာအဲ့တော့ကမ္မဟာရလို့ဥက္ကမခေါ်သည်မှန်ပါဗျာသဘောကျအဲ့ဒီကံနဲ့ခင်ဗျားတို့အသက်ရှည်တဲ့ပုဂ္ဂိုလ်ရှိတယ်နော်အဲ့ဒီကံမထောက်ပံ့လို့တူတဲ့ပုဂ္ဂိုလ်ပေါ့ရှိပါပါဗျာအဲ့တော့အဲ့ဒီကံကခင်ဗျားတို့ဘယ်တော့မှပြုထားတဲ့ကံတုံးလို့မေးလို့ရှိရင်ဖြင့်အတိတ်တုံးကပေါ့ဗျာဒါပဲရှိခင်ဗျားတို့အသက်ရှည်နေတာဘယ်တော့မှပြုထားတဲ့ကံမလေးရှိပါပါဗျာ
အဲ့ဒီအတိတ်ဆိုတာကလည်းပြောစမ်းပါဦးဇွန်ခဲ့တဲ့ဘဝကလားဟိုးဘက်ဘဝကလားဟိုးဟိုးဘက်ကဘဝတွေကလားဆိုတာခင်ဗျားတို့သိရလားသိပါဗျာမသိတော့သူတို့ဒီကုန်ပြီလားနည်းနည်းကြံတော့ဗလားအခုတော့ကျင်းနေပြီဘုန်းတို့မေးလို့ရှိရင်ဖြင့်အတိတ်တုန်းကပေါ့ဗျာဒါပဲရှိခင်ဗျားတို့သိချင်တာဘယ်တော့မှပြုထားတဲ့ကံမလေးအဲ့ဒီအတိတ်ဆိုတာကလည်းပြောစမ်းပါဦးလွန်ခဲ့တဲ့ဘဝကလားဟိုးဘက်ဘဝကလားဟိုးဟိုးဘက်ကဘဝတွေကလားဆိုတာခင်ဗျားတို့သိရလားမသိပါဘူးမသိတော့သူတို့ဒီကုန်ပြီမလားနည်းနည်းကြံတော့ကလားအခုသက်ရှင်နေတဲ့ကံလေးကိုမသိပါဘူးမသိနိုင်ဘူးမသိနိုင်တော့တရားဓမ္မတွေဒီလိုစဉ်းစားရတိုင်းတို့ကကံကြောင့်သက်ရှင်နေတာသိကြသည်ဒီကံကတော့ဘယ်တော့မှပြုတဲ့ကံဆိုတော့တို့ကလည်းမသိဘူးမသိတော့ကိုသူကတို့ကိုဘယ်တော့ကြအောင်ပဲနှက်ပြန်ဆက်ပေးမလားဘယ်ကြောင်ဆက်မလားမဟုတ်ညရင်ပဲသူမဆက်တော့ဘူးလားဘယ်လိုကြီးကြားတကယ်ဥပမာမထနိုင်တာအရင်ကြားပေါ့ဗျာဟုတ်ပါဘူးဗျာဘာကြဒါဖြင့်ဓမ္မတို့ဘုရားရှင်ရှင်းပဲပြောပါမယ်ဓမ္မတို့ဇလန်းစီတော့ရှိဇလန်းလမ်းနဲ့ဒီညဘက်ကဟုတ်ကံကအဲလမ်းနဲ့ကွာကံကရှင်ကွန်းလေးပြလိုက်တော့ဥပါရမရှင်းလားဗျာမရပါဘူးဒုတိယလမ်းကြတော့မပြီးတော့ဘူးဖြစ်ဆိုတော့ဒုတိယလမ်းမလမ်းတဲ့အချိန်မှာဘိုင်းဆိုလဲတာမရပါဘူးတပည့်ကြဗျာငါကကျွတ်ရတာမသိရဘူးလေသူကနည်းနေတော့ကုန်းသွားရကုန်းသွားဘူးလားပထမသလားနဲ့သူကြံတာလေးကဖွင့်ပေးလိုက်ဒုတိယလမ်းကျတော့ကံကကုန်းသွားတော့မပေးတော့တခါတည်းဒီနေရာတည်းတချို့ကပြောကြလေပြတ်ပြေသွားတာလေပြတ်တာမကံပြတ်တာရင်းမိကလားလေပြတ်တာလားကံပြတ်တာလားအမှလေလေကတော့ခင်ဗျားတဲ့ဒီခန္ဓာကိုယ်ကြီးမှာသွားကြည့်အတုပဖြစ်တဲ့အခါထမ်းကြည့်နှိပ်ကြည့်ထင်ပြောလားရှိလားရှိရင်လေကြည့်လို့သာမလေကမပြတ်ဘူးရင်းမိမလားဘာပြတ်တာလားကံပြတ်တာကိုခင်ဗျားတို့ဘယ်နဲ့ပြောကြဩလေကကံနေကြတယ်ကံကတတ်တာတတ်တာတော့ကြပါလားကံကတ္တာဆိုတာရှင်းနေကြဒါဖြင့်တရားဓမ္မတွေဒီနေ့တရားပြန်တဲ့အခါတရားလည်းအထုတ်ကြမထက်ကြတော့နော်ပြီးတော့အချိန်ကြလည်းအိတ်ကြမယ်အိတ်ဖို့ရတော့ဖြင့်ကံကပေးမှာနိုးဖို့ရမပေးရင်ခင်ဗျားတို့နိုးနိုင်မှာမနိုးနိုင်ဘူးမနဲ့သွားကြည့်လို့ရှင်းပြအိယမတကမထားဘူးတဲ့ပြောရမယ်ဘာကြောင့်လဲဆိုတော့အိတ်ဖို့ရကံကတော့ပေးလိုက်တယ်နိုးဖို့ရကံကြတော့ဥစ္စာမောင်ကုန်သွားတယ်မကုန်နိုင်ဘူးလားမကုန်ပါဘူးဗျာညီငယ်အဲ့တော့ခင်ဗျားတို့သိကြတယ်ရှိတယ်ငွေတော့ကြာကြာထားမေ့သေးတာဒီကံလေးကခင်ဗျားတို့နေရင်ရှူဖို့ချိန်ဖို့ပေးနေရတာသမင်းစားဖို့ပေးနေရတာဟုတ်လားသူတို့လည်းဥပဒေအတော်နင်းနေတယ်နည်းမနည်းစဉ်းစားဒီကမှောင်ပဲလို့ထင်လို့ပဲပါနည်းမနည်းကိုသက်သေတာကလုံလောက်ပြောမယ်နော်နည်းနေတယ်ဆိုတော့သက်သေတာကလုံလောက်ပြောမယ်ဒကာဓမ္မတို့နော်နေနေတယ်ဆိုတော့ဘာကြောင့်လဲဆိုတော့အင်းမျိုးလုံးကမျိုးလုံးကမျိုးလုံးကကြီးကြီးလေးနဲ့အခုနောက်ကထည့်ပေးတဲ့ကံကထည့်ပေးတဲ့မျိုးလုံးကဒကာရမတို့အမွဲကြီးဖြစ်အင်းကားနေတော့လို့ပေါ့ဘယ်နဲ့ဆိုကြအောင်အာယံဗလာတွေကြီးလိုက်ပြန်တယ်အင်းအာယံဗလာတွေကြီးကြီးသေးရှိကြသေးရဲ့လားမရှိပါဘူးအခုအာယံဗလာကချဲ့နေတယ်မဟုတ်လားဘယ်နဲ့ကြောက်ပါလိမ့်အင်းသဘင်းနေချင်းရတော့ဖြူရင်မောင်ညိုပြီးအယောင်များထွက်နေရခုတော့ပြင်ဖြူအောင်ပြေးနေတာပါပါလိမ့်ကံနဲ့နဲ့လိုက်အဲ့တော့နဲတာတော့ခင်ဗျားတို့ကသိကြသားမသိကြဘူးလားနဲရင်ကုံတော့မလို့ဆိုတာပေါ့သိကြပါလားခင်ဗျားတို့ကဒီလိုတွေးရလားအော်ပြင်မှတ်ပြရလေဗျာနဲနေတာတော့ကုံတော့မလို့မတွေးဘူးဆိုရင်ခက်သေးရေးပြီလားနဲတာပါလို့ပေါ့ပါလိမ့်အဲရိုးရိုးနေတော့ခင်ဗျားတို့ရိတ်နေတယ်ရိုးလေးရေခန်းခန်းခန်းကရေကုန်းတော့မှာပဲမပြောကြဘူးလားပြောကြပါဘူးဒီမှာလည်းခန္ဓာကိုယ်တော့ကံနေခန်းပြီခန်းပြီလို့ခင်ဗျားတို့မသိဘူးလားခန်းလို့ရှင်ရင်တို့မထားနိုင်တော့ဘူးဆိုတော့မသိကြဘူးလားအဲ့ဒီကြောင့်လည်းတွေးလိုက်တော့ဒကာရမတွေဥပဒနာအချိန်ဆိုင်လို့တော်ပါ့မတော်ပါဘူးကံရေခန်းနာနဲ့ခင်ဗျားတို့ငါးပါးမဟုတ်ပါမယ်အကျုံကြီးကျုံများတော့လည်းအဆုံးကြီးဆုံးဖို့မဖြစ်တော့တပည့်ကြားသူတော်ကောင်းနဲ့ဆရာတော်ကောင်းတော်ကောင်းနဲ့အကျုံကြီးတော့ကျုံတယ်။နိဗ္ဗာန်နဲ့အဆုံးကြီးဆုံးဖို့ရခင်ဗျားတို့ကအချိန်ဆွဲနေတာနဲ့ပဲခင်ဗျားတို့ပဲလည်းလဲပြီးဒုက္ခရောက်ကုန်မှာ။မရောက်ဘူးလား။ဟုတ်ပါဘူး။ဥစ္စာရင်အမှန်ကြောက်ဆရာကောင်းပါလား။ဒါကခင်ဗျားတို့ကိုညံညံလုံးစေခြင်းလို့ဘုန်းကြီးကကြောနေတယ်လို့အောက်မေ့မနေနဲ့ကိုယ့်မျက်လုံးနဲ့ကြည့်။ဘုန်းကြီးကတန်းလာလားကိုယ့်မျက်လုံးမွဲလာလား။ဒါကံနေတာလား။ကားကုန်လားကားကုန်ရင်းမိလားနားရှိရလို့ပဲတော်တော်လေးလေးခေါ်တယ်နည်းနည်းလေးထိုင်အောင်လေးလာလားဆိုတော့ဘယ်နဲ့ဆိုကြ
အန္တဘာကုန်လာတယ်အဲစကံလေးတွေကပြေးရလေရောင်နေထွက်ပြီးကြလာနေသေးလားနည်းနည်းညောင်လေးပြေးလာလားပြေးအောင်ပဲသမီးလာလားနည်းနည်းတွေးလိုက်လုံးဝထားတယ်ပါလေအဲ့တော့ပါပြောလာပါလေကာနေလာတော့ပြေးကြလားလမ်းပေါ်ရဆိုရှိကတမိုင်းကြီးလာမမဟုတ်ဘူးကိုတမိုင်းမှမပြေရင်မသွားနိုင်ဘူးဖြစ်ခြင်းဖြစ်လာတယ်ဟုတ်ပါပြောလာပါလေကာနေလာပါနေတာပါပြောလို့နေတာတော့ကုန်ကန်နီးလို့နေတာကုန်တော့မယ်လို့နှုတ်ဆက်တာမဟုတ်လားမိနေမြတ်ဒီကန်နီးကြတော့တောက်လိုက်လင်းလိုက်တောက်လိုက်သင်းလင်းလိုက်မလာတော့ဖြောင်းပါလေကြာတော့ဒီတောက်လိုက်လင်းလိုက်ဖေးလိုက်ကတိမ့်ပါမသိဘူးလားဒီမှာကငါတော့အမောလေးပြေးလိုက်အင်းဘာသေးလေးကူပြီးစားလိုက်အင်းဘာလို့လဲနဲ့နန်းဒေသခင်ဗျားတို့ကလုံမနေနဲ့တောက်လိုက်လင်းလိုက်ဖြစ်ပြီးသွားတော့မယ်ရင်းမိပလားဥက္ကမတော့အချိန်မဆိုးနဲ့နော်တရားဓမ္မတွေအချိန်များဆိုးခြင်းလေလားဆောက်ဖုံးကြီးဆိုတာဒီအမှန်တကယ်နဲ့ထွက်နေတယ်ဟုတ်ပြီလို့သာတော်ရကြင်ဒီတန့်ကိုခလာဘူးလာသေးရလားအဲ့ဒီကြောင့်ဒကာဓမ္မတို့ခမားတွေကလည်းမြို့သူတွေဆက်တော့သိပ်ပါတယ်ဘုန်းကြီးကြီးတော့သူ့ချိန်နဲ့သူတို့တို့ချောက်ခဲ့တာပေါ့ဒီလိုပဲဖြစ်ရင်သက်သွားမှာကိုဟိုကြတော့လည်းတို့ဘုန်းကြီးနဲ့မှမဆိုင်ဘုန်းကြီးရှင်းမှာချောက်တဲ့ဥစ္စာကမရှိဘူးဟိုကြတော့ဟိုနယ်အင်းဒီလိုနဲ့ခမားတွေကလည်းစင်းကြီးကလဲတယ်သဘောကျလားဆိုင်တာချင်းဒကာဓမ္မတို့ဘုရားသခင်ဗုဒ္ဓမြတ်ကြီးပြောတဲ့ဝတ္ထုကိုထုတ်ကြတယ်မဲအလုတ်ဟာဒကာရမတို့ဘာလုတ်ပါလဲပွားတယ်ပွားတယ်မဲလောက်ပွားတယ်လို့မပွားရင်ကိလေသာလည်းမပါမပြောက်ဘူးဒုက္ခကိုလည်းပိုင်ပင်ချာချာမသိဘူးသမုဒယသစ္စာကိုလည်းပါမပြောက်ဘူးမပါမပြောက်ဘူးဒုက္ခသစ္စာလည်းမပိုင်ချနိုင်ဘူးနိဝရသစ္စာရောမပြောက်ပါဘူးအမေလောကီဉာဏ်ကတော့လောကုတ္တရာဉာဏ်ဖြစ်နိုင်မှာမလားမဖြစ်နိုင်ပါဘူးဘာကြောင့်တုံးမပွားပါဘူးအော်ဒါဖြင့်ဒကာရမတို့ပါလို့ရှိရင်သမုဒယသစ္စာလည်းပါပြောက်ပါဒုက္ခသစ္စာကငါလို့ဖြစ်နေတဲ့ခန္ဓာကြီးရဲ့ဒုက္ခသစ္စာဖြစ်သူအေခံရောအဲ့ဒါပါကြားလားနိဝရသစ္စာဆိုတာလည်းဖြည့်ခြင်းသုညာအောင်ရောက်ပဲရောက်ပါဘွာလာမြန်ရင်ဘက်ကသစ္စာဒီလောကီမကလောကုတ္တရာမဖြစ်ရမယ်ဒုက္ခမောပါလားဖြစ်ရမှာမသိရဘူးလားဖြစ်ရမှာဒါဖြင့်ခင်ဗျားတို့အလုတ်ကဘာလုပ်ရမလဲဘွာလို့ဘုရုပ်ပေါ်မှာပွားရမယ်ခန္ဓာအဲခန္ဓာဖြစ်တဲ့ပေါ်မှာသဘောကျခန္ဓာဖြစ်တိုင်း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 ပါလို့ဖြစ်ပြပြီးဖြစ်ပြပြီးလို့သိနေမယ်အဲ့ဒါဘာလုပ်ပါလိမ့်များပွားတယ်လို့ဆိုတော့ပွားတယ်လို့ဒီတရားတော်ကလည်းလုပ်ရတယ်နော်ဒါကြောင့်ဘုရားကဥမာပြရှာတယ်ဥစ္စမောင်းလို့ဒိဋ္ဌာမတ်ပါကျမကြီးကောင်ကကွာရုပ်ဆယ်လုံးတော့ဥထားတယ်ကွာဥပြီးတော့သူကပြစ်ထားတယ်ကွာငါကျက်ကလေးလေးဝန်နမရဲကျုပ်တဲ့မှာရှိအရေးလေးတွေခန်းချောက်ကျက်ကောင်လေးတွေဖြစ်ပါစေနှုတ်သီးလေးတွေပါလေးနဲ့သူတို့ကသူတို့ကျုပ်ကွန်လေးကံပြီးဖြစ်ပါစေကျမရဲ့ပေးရမည်လို့ပေါ့ဗျာဝန်လည်းမဟုတ်ဘူးအတော်ဖျားလည်းမဟုတ်ဘူးကျက်တဲ့ရင်ဘူးကိုလည်းမပေးဘူးကျက်တဲ့အနံ့ကိုလည်းမပေးဘူးဘေးကနေပေးကြလားဒီထက်ကဥရကအရေးလေးတွေကခံပါစေသတည်းဟုတ်လားအဲကြက်ကောင်လေးတွေခြေသီးလေးတွေရင်းစေသတည်းဥကွန်ပါစေသတည်းဒါမှငါကြက်ကလေးတွေနှုတ်သီးလေးနဲ့ကန်ကြောက်ခြေောက်ကလေးနဲ့ကန်ကြောက်ပြီးပြင်မဲ့ရောက်လာမှာကျမကြီးပြင်မဲ့ကနေလှုပ်ဟုတ်ပုတ်ကုန်တာဝိုးမှာမဟုတ်ဖဲဟုတ်တပည့်ကြကြက်တွေဘာဖြစ်ကုန်ဘာဖြစ်တော့ဝိုးရမယ်လှုပ်ကုန်ဝိုးတော့ခဏခဏဝိုးလိုက်ခဏခဏဝိုးလိုက်ဒီတော့ဟုတ်ဒါဖြင့်ဒီကြက်ကျမကြီးကဒီလိုတော့သူ့စိတ်ကူးနဲ့ဖြင့်သူဘူးသားရဲ့ကျုပ်လေးတွေကဘယ်နည်းမှဥက္ကုံလုံးကကြက်ကောင်လေးဖြစ်လာဖို့အရေးကအတော်ဝေးပါတယ်ဝေးပါဘူးဆိုတော့ဗလားဆိုပါဘူးဒါဖြင့်ဘေးကနေပြီးမေတ္တာသဘောနဲ့လှုပ်လို့ဆူကောင်းသဘောနဲ့လှုပ်ခဲ့တော့ဘာဝေတ္တပကိစ္စဘွားမကိစ္စဘွားမရမှဖြစ်တယ်ဆိုကြောင့်ဥပါရမရဘူးတဲ့ဘုရားကိုပယ်ချလိုက်ပယ်ချကြပါလားကဲကျမကြီးကွာတဲ့ရှင်ကအစားလေးရှားစားလိုက်ဒီကြောက်လေးဆယ်လုံးတော့ပေါ်မှာအတောင်လေးဖြောင်းအောင်လိုက်ပါလေ။ရင်ဘက်ကလေးမအောင်။ဒါတို့မှာရင်ဘက်ကအပူလေးပေးကွာ။ပူလေးပေးလိုက်တော့ဒကာရမတဲ့လေးမဝင်တော့လားမပုတ်ဘူးပေါ့ဗျာ။အပူလေးပေးလိုက်တော့အတွင်ကြောက်ထဲမှာရှိတဲ့အရေးလေးတွေကခန်းတော့။တပည့်ကြ။ရပါတယ်။ဒါနဲ့ကျက်တဲ့အနံ့ပေးမှလည်းကျက်ကောင်လေးရဖြစ်တယ်။အမေအနံ့အတိုင်းပေါ်မှာအထက်ကအကောင်ကလည်းဖြစ်ရတာ။ဒါကြောင့်မျိုးရဇတ်တူသွားဖြစ်တယ်။ဒီအနံ့မပေးလို့ရှိရင်ဓမျိုးဖြစ်ခြင်းဖြစ်တယ်။တပည့်ကြ။ဒါပြန်ကျမကြီးဒီသူ့အလုတ်က3လုတ်ရှိတယ်အတောင်ဖြန့်ဝတ်တဲ့အလုတ်ဟာလည်းသူ့တောင်ကျက်တဲ့ရင်ဝါကရင်ဘက်ကအပူလေးကျုပ်ပေါ်ပေးတာရော
အနံ့ပေးတာ။အဲ့ဒီသုံးလောက်သာလုပ်လို့ရှင်ပောက်ပါစေတည်းအေးခမ်းပါစေတည်းအတော်မလက်ကလေးတွေစုံပါစေတည်းဥက္ကံပါပါစေတည်းဆိုတာဆူတောင်းရသလားတဲ့လုံမြဲတိုင်းလုံလုံသွားတယ်နဲ့အောင်မြင်သွားတာလား။လုံမြဲတိုင်းလုံလုံသွားတာကျုပ်တို့ဝတရားတိုင်းလောက်သွားတာနဲ့အောင်မြင်သွားတာမှန်ပါဘူး။တပည့်ကြဒီမှာတော့ဓမ္မတို့တဲ့ကျမကြီးဒီလိုလောက်သွားတဲ့အခါကျတော့ပြင်မက်ကအတောင်လေးနဲ့ပြန့်ပြီးအုံလိုက်တဲ့အတွက်ကျုပ်လေးဆယ်လုံးကလည်းပြင်မက်လေစိမ့်မတရတဲ့အတွက်ပုတ်ချင်းကြီးချင်းမရှိဘူး။ဒါလည်းထမြောက်သွားတယ်။ကျုပ်တို့အပူရသေးလိုက်တဲ့ဖြင့်ကျုပ်တို့မှရှိတဲ့အရေးတွေကခန့်ချောက်တယ်။တပည့်ကြကျုပ်တို့အနံ့ကိုပေးလိုက်တဲ့ဖြင့်အတွင်းကျက်ကောင်လေးမှကျက်ကောင်လေးလည်းပြက်လာပြီးတော့ရှိသေးတဲ့သေးလေးတွေကမာရန်လာ။ဒီကဲမကြက်ကောင်လေးတွေကဘယ်လိုပြက်လာတော့ဆိုတော့ငါတို့ဥတဲ့နေရာတဲ့ကြာလာပြီ။ကောင်းကြီးနဲ့ကွေးနေရစီသေးလေးတွေကလည်းကွေးနေရတယ်။ပြင်မကလည်းမြင်ရတော့သူတို့ကသူတို့လယ်လေးဆန်းလိုက်။သူတို့ကသူတို့ခြေောက်လေးတွေကန်လိုက်တယ်နဲ့ကျက်ဥလေးကပြားနဲ့ကွဲတော့။အဲ့ဒီမှာကရန်ကရန်နဲ့ဖွက်လာကြတာပဲ။ရင်းနေပြီလား။ဘာသူ့လို့နှိမ့်လို့ဆိုတာသိကြပါလား။ဆူတောင်းနေတဲ့ကကျမကြီးကပုတ်ကုန်။ဟုတ်။ပုတ်လို့လုံးလိုက်တော့ဘယ်နဲ့တော့ပေါ့လေအဲခင်ဗျားတို့ကလည်းဖြစ်တဲ့တလုံးနဲ့လှုပ်လိုက်တဲ့ဥစ္စာအနိစ္စဒုက္ခအနတ္တသုံးခုပြီးတယ်။တပည့်ကြ။ဟုတ်ပါဘူး။ဖြစ်ပြလှုပ်လိုက်တဲ့အတွက်အနိစ္စဒုက္ခအနတ္တသုံးခု။အဲဖြစ်တဲ့ဆိုတာအနိစ္စကိုလည်းဖြစ်ပြပဲဒုက္ခကလည်းအနတ္တဆိုတာအဲအနိစ္စဒုက္ခအနတ္တသုံးလုံးလှုပ်တယ်နဲ့ကျမကြီးသူ့ဘုရားသုံးခုရွတ်ဆောင်တယ်လေတူတကွ။ခေါင်းကမယ်ညာလေးကဟာဒကာဓမ္မတို့ကိလေသာအစေးတွေဖြောက်တာလေတဲ့ပွားလို့အဲ့တော့ကျွန်တော်ပါလေသိတာသိတာတော့ကျွန်တော်ယူလို့ပေါ့ဗျာမှန်ပါပါညာလေးတွေထွက်လာတာလည်းဘယ်နဲ့ကြောင့်ပါလိမ့်မလို့ဟုတ်ပါဘူးဒါဒီချက်မှယူဖို့လို့ပဲမှန်ပါပါဗျာတပည့်ကြလားအင်းပြင်မကအလင်းတွေပေါ်လာတာလည်းဘာကြောင့်ပါလိမ့်ပေါ်လို့ဒီမှာနိဗ္ဗာန်နေပြီးတော့အလင်းတော့ပေါ်လာတယ်လည်းဘာဖြစ်လို့ပေါ်ပါဘူးအဲစွတ်တို့လောက်တော့ပွားဖို့ပဲဘာပါလိမ့်ညာဓမ္မတို့ပွားဖို့လို့ဖြစ်တဲ့လာတိုင်းပွားဖြစ်တဲ့လာတိုင်းပွားစွတ်တို့လောက်ပါလို့ပါလိမ့်ပွားဖို့အဲဖြစ်တော့မရှိတဲ့ခြင်းရှိသေးရလားမရှိပါဘူးဗျာ။အဲမရှိတော့ဟောတော့ကစိတ်ကလေးဖြစ်ပြလာလဲဖြစ်ပြီးပြက်ပြီးလို့ပွားနေပါမှန်ပါဘူး။ဝေဒနာလေးဖြစ်ပြလာတယ်ဟောဖြစ်ပြီးပြက်သွားပြီးလို့ပွားနေရင်ပဲပွားနေရင်မှတော့လည်းကျမကြီးဝတ်နေတာနဲ့ပဲကျုပ်လေးတွေမပုတ်တာလဲကျမကြီးဝတ်နေမှုတောင်းကားမှုကြောင့်မှန်ပါဘူး။ကျုပ်အရေးတွေခန်းချောက်သွားတာလဲကျမကြီးဝတ်မှုကြောင့်ပဲကျဲအထင်းကျက်ကလေးတွေခြေသေးလက်သေးတွေရင့်လာတာတော့ကျမရေဝတ်ပါဗျာဒီမှာလဲကျွတ်တို့ဒီကိလေသာရေခမ်းမှုကလဲကျွတ်တို့ဘွားမှုပါတပည့်ကြညံထက်မှုကလဲဘွားမှုဘွားမှုပါပဲပြင်မကအလင်းတွေကိုမြင်ရတာလဲဘွားမှုဟောဝိဇ္ဇာတွေကပါပါတာကိုဗျာအဲကံပြီးထွက်နိုင်တာလဲပြင်ပတ်တည်းဥရောနိဗ္ဗာန်ရောက်အောင်သွားနိုင်တာလဲဘွားမှုကျွတ်တို့လောက်ကဘွားမှုပဲဘုရားဓမ္မတွေဘယ်လိုမှတ်ပါဘုရားဟုတ်တော့ပြန်ဘွားမှုလို့ကိုကျွတ်တော့ဘုရားရှိသွားပြီးပေးတော်မူပါဘုရားတို့တရားမစားတယ်မသွားပါနဲ့မရဘူးရပါမလားမရပါဘူးနောက်ကဒီသင်ဆုံးတော့ဘုရားဘုန်းကြီးကဘယ်လိုသင်ပါလဲနိဗ္ဗာန်ရောက်ပါလိမ့်ဖြစ်နိဗ္ဗာန်ကြီးပေးသနာတော်မူပါဟာငါမပေးနိုင်လို့ရာဟုရာချမ်းမခေါ်နိုင်လို့ရာဟုရာကျင့်ဖို့တော့ကိုသိချာဟောရဲဟာကိုရိုးကြီးရှင်းပြလိုက်မယ်ဘုရားကြာတိုင်းခင်ဗျားတို့တောင်းငါပါပါလိမ့်ဘုရားရုပ်ပေါ်ပွားရမလားခန္ဓာကိုယ်ပွားရမလားခန္ဓာကိုယ်ပွားလိုက်ရင်သမုဒိယသစ္စာလည်းပါပြောက်မယ်ခန္ဓာကြီးကလည်းဒုက္ခသစ္စာဆိုရာကြီးကိုအဖြစ်သို့ရောက်လာမယ်တပည့်ကြားလားအဲပွားပါများတော့ညာတော့ဖြတ်ပါများတာနဲ့တရားဓမ္မတို့ကိလေသာမှောင်တုတွေကိုရှင်းလင်းပြီးတကယ်လားနိဗ္ဗာန်ကြီးမြင်လို့ရတော့ရောက်ပါပွားလို့ပဲဒါကြောင့်ပွားတဲ့ကိစ္စတွေတရားဓမ္မတို့သူ့အတူညာတတ်မှုလည်းပွားလို့သမုဒိယပယ်မှုလည်းပွားဒုက္ခပိုင်ချမှုလဲဘာလို့ပါလဲ။နိဗ္ဗာန်မြင်မှုလဲဘာလို့ပါလဲ။ဒါနဲ့ကျွတ်တို့လို့ပါတော်ရင်ရှိဘာလို့ပါလဲ။ကျမကြီးကပြင်မကအော်လို့တော့ဖြင့်မရပါဘူး။တစ်ချက်လို့သုံးလို့လုံးလိုက်လို့ချင်းရပါဘူး။ဘာလို့လို့သာလုံးလိုက်ရင်ရပါဘူး။ဒါဖြင့်ကျွတ်တို့ကရမယ်လို့သံမှုတွေလိုက်ပါတော့ဟုတ်လား။တောင်းခံတဲ့အလုပ်ဟုတ်လား။အမှန်တန်အောက်ကျနောက်ကျရှိတဲ့အလုပ်ကိုဖြုတ်ဆန်းပါခင်ဗျားတို့။ပြန်မလား။ကဲရင်ဒီရင်တော့ကြပါ